သောသုံးဘုံသောအနာတ္တတိပြည်သောနမူသောရှင်တော်မြတ်ဗျာအားတဏှာယိုကျိုးလက်ဆုံးမှု၍ရှိဖို့ကြိုက်ပြီးဘုရားသားတော်ကြီးအစစ်ဖြစ်သွားတော်မူသောကျေးဇူးတော်ရှင်အကမဟာပန္တိတမောဂုတ်တရားတော်ဘုရားကြီး၏ကျေးဇူးတော်ဘုံတော်ညာတော်တို့ကိုအမြဲထာဝရဥထိတ်မှတားပြီးတရားတော်ဘုရားကြီးမှပိဋကသုံးဘုံကိုငွေနောက်ကြောက်ကြအနှစ်သာထုတ်ပြီးခန္ဓာညာရောက်သဘောပေါက်ပါစေခြင်းမှာဘုရားအာဘောကြဆုံးမဟောကြားတော်မူတဲ့ဥပနိဒေယအတိုင်းဘုန်းကြီးတို့လေ့လာထားသလောက်ကျူးစာထားသလောက်ဉာဏ်ရောက်သလောက်ကိုတရားဓမ္မတွေအားကျေးဇူးပြုသွားပါမယ်။မာဒီမௌကြတရားမြတ်သုံးပါးပွားကြပါ။သာနာတွင်ကြုံရခြင်းသည်လေဒုံလဘတရားတစ်မျိုးဒုံလဘဆိုလွန်စွာခဲရင်တာကိုဒုံလဘလို့အောင်မိထားပါတာမန်လေးခဲရင်လို့အယူမရှိပါနဲ့လွန်စွာခဲရင်တာကိုဒုံလဘလို့အောင်မိထားပါအဲတော့ဘုရားတစုပွင့်ဖို့တော်၎င်းသို့မဟုတ်ဘုရားအဆုံးမကင်းတဲ့သာနာတွင်ကြုံဖို့တော်၎င်းအမှန်တန်ခဲရင်တယ်လို့အောင်မိထားပါအဲ့ဒါဒုံလဘတရားတစ်မျိုးနောက်တကသစ္စာတရားဟောကြားဆုံးမတတ်တဲ့ဆရာကောင်းဥပနိဒေယနဲ့ဆုံးပြီးဖို့လေဒုံလဘတရားတစ်မျိုးတဲ့နောက်တကထောင်တတ်တဲ့ဉာဏ်နာနဲ့ပြည်ပုံလေပြည်စုံဖို့လေဒုံလဘတရားတစ်မျိုးတဲ့နောက်တကဓမ္မနုဓမ္မပฏิပတ်တိဆိုတဲ့ခန္ဓာရှိတဲ့ဉာဏ်အသိနဲ့ကြိုက်တဲ့ဝိပဿနာလို့အာထုတ်နိုင်ခြင်းကလည်းအာထုတ်နိုင်ဖို့ရာကလည်းဒုံလဘတရားတစ်မျိုးနောက်တကကတိညုတကတဝီရိဆရာသမားကျေးဇူးမြတ်စွာဘုရားကျေးဇူးအထူးသိတတ်နားလည်တဲ့ပုဂ္ဂိုလ်မျိုးလည်းအထူးသိတတ်နားလည်တဲ့ပုဂ္ဂိုလ်မျိုးလည်းရခဲ့ခြင်းတစ်မျိုးဒီ၅မျိုးအောက်မိထားပါအဲ့တော့ဘုရားဆုံးမကင်းတဲ့သာနာတွင်ကြုံရခြင်းဒီလေဒုံလဘတရားတစ်မျိုးသစ္စာတရားဟောကြားဆုံးမတဲ့ဆရာကောင်းဥပနိဒေယနဲ့မိဝဲသိကခွင့်ရဖို့လဲဒုံလဘတရားတစ်မျိုးနောက်တော့မိမိတို့မှာထောင်တက်တဲ့ဉာဏ်နာနဲ့ပြည်စုံဖို့လဲဒုံလဘတရားတစ်မျိုးနောက်တော့ဝိပဿနာလို့အားထုတ်နိုင်ဖို့လဲဒုံလဘတရားတစ်မျိုးနောက်ကကတိညုတကတဝရီတရားကျေးဇူးဘုရားကျေးဇူးတုံ့ပြန်ဆက်နိုင်ဖို့လဲဒုံလဘတရားတစ်မျိုးဒီလိုသဘောပေါက်ထားပါအဲ့တော့ဘုရားဆုံးမကင်းတဲ့သာနာတော်ကျင်ပါခြင်းကလည်းဒုံလဘတရားတစ်မျိုးဆိုတော့ဒါအားလုံးကြုံကြိုက်နေကြတယ်နော်ဒါမိမိတို့အကျိုးပေးကွာမနေ့ကပြောခဲ့တဲ့ပုပ္ပိသကတပုံညာဒါဆက်ကွာဒါတွေကျေးဇူးပြုလိုက်ပြီပဲတော့ဘုရားအဆုံးမသာနာအလွန်အမတမကြုံရခဲတဲ့မျိုးကိုအဲ့တော့ဘုန်းတော်မြတ်စွာဘုရားပညာတိကဘုရားပါရမီဖြည့်ရကာလမှာအတူဆုံးပါရမီဖြည့်ရတယ်ဘုရားပေါ့ပညာတိကဘုရားပေါ့အတ္တဓာတိကဘုရားသူ့ရဲ့နှစ်ဆတတ်တယ်ပေါ့ရှင်းသိခြင်းနဲ့ကွာတဲ့သိန်းလောက်ဖြည့်ရမှာပေါ့ဝိရိယတိကဘုရားဆိုနောက်တော့နှစ်ဆတတ်လောက်16သိန်းနဲ့ကွာတဲ့သိန်းလောက်ပါရမီဖြည့်ရမှာပေါ့အဲ့တော့ဘုန်းတော်မြတ်စွာဘုရားပညာတိကဘုရားဆိုတော့အနည်းဆုံး၄သိန်းချင်းတဲ့ကဘာတိပါရမီဖြည့်ရတာအဲ့ဒီဘုရားပါရမီဖြည့်ရကားတာ၄သိန်းချင်းတဲ့မဟာကကဘာမှာတသိန်းမြတ်မှာဘုရားလေးနှစ်ကျိတ်ရှိသူ28ရှိသူတွေပဲဖွင့်တာပဲအဲ့တော့သာနာဘဏ္ဍခါကြုံတယ်တော့28ခါပေါ့
နေတဲ့ရှိကလည်းမိမိတို့တွေအခုတစ်ချိန်ကြုံတွေ့ခွင့်ရတာနေတဲ့တန်ဖိုးမဟုတ်ဘူးဘာနဲ့မှမလဲနေတဲ့တန်ဖိုးဒါမို့ကြုံကြိုက်တဲ့ခါလဲကြုံကြိုက်ကြတယ်ကြုံမိမလဲကြိုက်တာဥမာဟုတ်ကြုံကြုံရောက်လာမကြိုက်တဲ့မိယုဖလားဗုဒ္ဓဘာသာကအများစုဒါမို့ခန္ဓာရာသာနာတို့ကြုံနေဉာဏ်သာနာပါတယ်မိယုဖလားဗုဒ္ဓဘာသာအများစုဟောယောဂီပေါင်းသူတော်ကောင်းတွေတော့ခန္ဓာလည်းကြုံနေဉာဏ်လည်းကြုံနေကြုံလည်းကြုံနေကြိုက်လည်းကြိုက်တယ်ဒါမိမိတို့ရဲ့ဉာဏ်ပါဝါရင်တစ်မျိုးလို့ကိုယ့်ကိုအားရကြသမှာဒါဘုရားဆုံးမကင်းတဲ့သာနာနဲ့ကြုံရခြင်းကလည်းဒုံလဘတရားတစ်မျိုးနောက်တော့ကသစ္စာတရားဟောကြားဆုံးမတတ်တဲ့ဆရာကောင်းဥပနေတဲ့နဲ့သုံးသီးမိခြင်းကလည်းဒုံလဘတရားတစ်မျိုးဒါရင်ကတပ္ပုရိသုဘနေတရားဆက်နဲ့ပတ်သက်ပြီးဒီကလာတော့ကြည်ရပြည့်နဲ့ရှင်းခဲ့ပြီနော်ဆရာတော်ဘုရားကြီးမဟုတ်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားကြီးဆိုတာကတာမန်ပုဂ္ဂိုလ်မှမဟုတ်တာပဲတာမန်ပုဂ္ဂိုလ်မှမဟုတ်တာပဲအဲ့တော့ဒုတပတ်သားနားလည်အောင်အတော်ပြောတတ်ဆိုရတဲ့ပုဂ္ဂိုလ်တူကြီးကဘုရားဗမာနိုင်ငံလုံးဆရာရွှေကျင်ကိုင်းရဲ့ရွှေကျင်ကိုင်းရဲ့အုပ်ဆောင်သာနာပိုင်ဆရာတော်ဘုရားကြီးကျွေးနာဆရာတော်ဘုရားကြီးချီးမွမ်းကဖွင့်ထားတာပဲအဲ့တော့ဘုန်းကြီးတို့ကတဝါနဲ့အမရပူရာမင်္ဂလာတိုက်တဲ့ဝါဆိုဝါနေတော့မှဝါကျွတ်တာနဲ့တကိုင်းပြောင်းကြတာပြောင်းတော့အနန္တဆိုရဆရာတော်ကြီးရဲ့ခြေရင်အရေးမှာကိုလုံပြီးတဲ့ကာလမှာတရားဓမ္မအားထုတ်နေတဲ့အခါတက်တော်ကြီးရွှေနာဆရာတော်ကြီး94နှစ်အရာသွားပြီးတော့အခုမြောက်ရောက်ရတယ်ရောက်တော့ဆရာတော်ဘုရားကြီးအေးစီစီလေးပဲဘယ်မှာတရင်သုံးမလဲတဲ့ဒီဘက်ကအနန္တဆိုရကျောင်းမှာတရင်သုံးပါတဲ့ဘုရားလို့ဘုန်းကြီးကပဲဥဆောင်ကြောက်တယ်ခမဲတော်ကြီးလည်းဥစဉ်ကြီးပေါ့အဲ့တော့သာဖနှစ်ပါးသွားပူကြတယ်ပဲပြောကြပါလို့အဲ့တော့အနန္တသုရိယကျောင်းမှာတရင်သုံးပါတဲ့ဘုရားလို့လျှောက်တော့ဘာလုပ်တယ်လဲတဲ့ဒီဘက်ကလည်းကြီးမဝတ္တပါဗျာတို့အခုမှတော်ဝါပဲရကြပါသေးတယ်ဒါသာဖတော်ပါတဲ့ဘုရားတို့အဲ့တော့ခန္ဓာဒူရဆိုတဲ့ပရိယတ္တိသာပေမတင်ကြသင်ကြနေတဲ့အခွင့်ဝမဆောင်နိုင်တော့ဘာဘုရားတို့ပฏิပတ်တိဝိပဿနာလို့အာထုပါတဲ့ဘုရားတို့လျှောက်ရတယ်အဲ့တော့ဘယ်နည်းနဲ့အာထုကလေးတဲ့ဆရာတော်ဘုရားအေးသေးသေးလေးမေးတာပြောရမြမဟုတ်ဘူးဆရာတော်ဘုရားဥပနိတတဲ့အာထုပါတဲ့ဘုရားလို့လျှောက်တော့အင်းနဲ့မဟုတ်ဘူးဆရာတော်သူတို့ပြောရအောင်မယ်တဲ့မဟုတ်ဘူးဆရာတော်ဆိုတဲ့ဆရာတော်ဟာလေတဲ့လူတစ်ပတ်သားနားလေရောအတော်ပြောတတ်ဆိုတဲ့ပုဂ္ဂိုလ်တူကြီးတဲ့မဟုတ်ဘူးဆရာတော်ရှေ့ဝါအရတယ်ဘုန်းကြီးကတလေးဝါရတယ်ပြင်းတာဆရာတော်ဘုရားတက်တော်6နဲ့6ဝါကြီးတယ်မဟုတ်ဘူးဆရာတော်ရှေ့ဝါရတယ်ဘုန်းကြီးက14ဝါရသူ့စီမှာတော့ပဋ္ဌာန်းတရားတဲ့ပဋ္ဌာန်းဆရာတော်တယ်တဲ့အဲ့လိုကြီးကိုကျွေးချင်းဂိုင်းကြီးရဲ့သာနာပိုင်ဆရာတော်ဘုရားရတာတော်မှဆရာတင်ဘူးတဲ့ပုဂ္ဂိုလ်နောက်တော့ကဘုန်းကြီးတို့6ဝါမှာခုစကိုင်းတောင်ရောမဟုတ်ကြီးသာတီချောင်းတယ်တီချောင်းတော့အနီးနားရှိတဲ့တက်တော်ဝါတော်ကြီးတဲ့ဆရာတော်ဘုရားကြီးဘုန်းကြီးလိုက်ပြီးကလည်းဘုမြတ်တော်ကကိုအဲ့ဒီမှာနန္ဒမူဆရာတော်ကြီးကတက်တော်90ကျော်နေပြီအဲ့ဒီဆရာတော်ကြီးကသွားပြန်မှာဘုမြတ်တော်တယ်ခေတော့မေးတယ်ဘယ်မှာတရင်သုံးလဲတဲ့အဲ့တော့ဘုန်းကြီးကရိတ်တာတဲ့ခုရိတ်တာနေရာမပြောဘူးအရင်တရင်သုံးနေတဲ့မဟာသုခကျောင်းမှာတရင်သုံးပါတဲ့ဘုရားလို့ပြောတော့အင်းနဲ့မဟာသုခကျောင်းလို့ပြောရအောင်မယ်တဲ့တိရူအာယုရဏစေးရဲ့မြောက်ဘက်ကမုဂ္ဂိတာလောက်တာကိုရောမုံလာတဲ့ကြာကုန်ပြီးသားဖြစ်နေတာဒူတယ်အဲ့တော့မလိမ်ရဲဘူးဟောဟုတ်ပါတယ်ဘုရားလို့ရှောက်ရတယ်ဝမ်းသာလုံးလို့ပါတဲ့ဝမ်းသာလုံးလို့ပါတဲ့ကိုမစွမ်းနိုင်တဲ့ဟာကိုတော့စွမ်းဆောင်လို့ဝမ်းသာလုံးလို့ပါတဲ့အဲ့တော့ဘာကြောင့်မဝမ်းသာရလဲတော့ကိုယ်တိုင်ကလည်းမုဂ္ဂဆရာတော်ပြေအန္တိဝတိကတပည့်ရင်းလေတဲ့သူ့ဒီမှာသိုးဝါနဲ့ကွာသာဝါလိုက်ခဲ့ရတာတဲ့မုဂ္ဂဆရာတော်ခုဆရာမဟုတ်ဘူးချီးမွမ်းတာမဟုတ်ဘူးတဲ့အတန်တော်ကွာဘယ်သူနဲ့မှမတူဘူးတဲ့နှုတ်ဖျားလေးတွေထွက်လာတဲ့အတန်တော်မဟုတ်ဘူးတဲ့အတန်ဝါကြီးတဲ့ကြောင်းနဲ့ရင်ကောင်းနဲ့လှိုက်ထွက်ရင်ကောင်းနဲ့လှိုက်ထွက်လာတဲ့အတန်နဲ့အတန်ဝါကြီးတဲ့အတန်ဩဇာတိကောင်းနေအဲ့တော့စာတဝါဆိုလို့ရှိရင်ဒါကတန်ခါ200ကျော်300ရှိတာတဲ့လိကတိတွေပါအကုန်လုံးထိုင်လိုက်ကြတာတဲ့သူကတော့ဆရာတော်ဘီးရအထူးရှင်းမြောင်ခြင်းခံရလို့သိုးဝါနဲ့တော့ဆရာတော်အနီးကသူကစားလိုက်ခွင့်ရခဲ့တယ်တဲ့အဲ့လိုကိုအဲ့တော့တဲ့နောက်သူလည်းတော်တော်60နီးတော့မန္တလေးချမ်းသာကြီးသာသင်တိုက်ပရိသေသာသင်တိုက်ထူထောင်ပြီးခါလာသာဝါပို့ချတော့ကျောင်းတိုင်းလုပ်နေတဲ့အခါတည့်တော့ဆရာတော်ဘုရားကြီးခေါ်တဲ့သူပဲအဲ့တော့ဥနန္ဒမင်းသူတဲ့နန္ဒမူဆရာတော်ရဲ့ဘွဲရဥနန္ဒမင်းသူလာကြအောင်ဆိုတော့ကြောင်းလွဲဖို့ပေါ့လေဆ
ရာတော်ပြေးရသူကြောင်းတိုက်တာကိုနန္ဒမူဆရာတော်တွေ့ကျင်တာအဲ့တော့သူကလည်းသူတပည့်ပြေးတာနဲ့သူကြောင်းတိုက်တာပရိယတိတာအောင်နဲ့ဆိုတော့မကြွနိုင်တဲ့ကြောင်းရှောက်ရတယ်ဟောနောက်တက3 လလောက်ချားတော့မှတစ်ခါခေါ်ပြန်တဲ့ကြောင်းတိုက်တွဲဖို့ပဲအဲ့လိုလည်းမကြွနိုင်တဲ့ကြောင်းတစ်ခါရှောက်ရတာဟောတဲ့နောက်တကတတိယတစ်ချိန်3 လလောက်ချားတစ်ခါခေါ်ပြန်တဲ့အဲ့ခါကျတော့ကြောင်းတိုက်တွဲဖို့မဟုတ်တော့ဘူးတဲ့တရားအထုတ်ဖို့ခေါ်တာတဲ့အဲ့တော့မှကိုလည်းအေးအေးပြန်စဉ်းစားကြည့်တယ်တဲ့ဩငါဆရာရင်သမားကြီးကလည်းခေါ်နေတာ3 ချိန် 3 မှာရှိပြီပထမ2 ချိန်တော့တိုက်တာတွဲခြင်းလို့အဲ့တော့အခုတခါနောက်ဆုံးတခါကထူးခြားနေတယ်တရားထုတ်ဖို့ခေါ်တာကိုအဲ့တော့ဟုတ်ပါလေငါလည်းအသက်ရွယ်ရလာပြီ60ကျော်လာပြီပေါ့အဲ့တော့ဆရာတော်ဘုရားခြေရင်းမှာကိုလိုမိကလားတရားထဲမှာအထုတ်ဖို့သင်ပါပြီလေလို့အဲ့လိုလဲသုံးပြလိုက်ရောတဲ့နောက်ရတော့အကြောင်းကြားတာရောက်လာတဲ့မဟုတ်ဆရာတော်ကြီးဉာဏ်မှုသွားပြီးတော့အကြောင်းကြားတာရောက်လာတဲ့အဲ့လိုလေးကိုအကြောင်းကြားတာလေးဘုန်းကြီးအထူးခံခဲ့တယ်1324ခုတတိညလာပြော4 ရက်နေ့နေ့လယ်တနာရီဝတိတိချိန်ပြန်တော်မူသွားပြီးပြပါ၍အဲ့လိုရေးထားတယ်ဘုန်းကြီးချင်းညပြန်တော်မူလွယ်ပြောရတာဟောဒီပေသားမိတွေရတာအဲ့တော့သဘောပေါက်တော့ခန္ဓာကိုချတယ်သုံးရတာကိုအဲ့တော့မှဝမ်းနေလိုက်တာလေတဲ့ဩငါနဲ့ဆရာတော်ခေါ်တော့မှတော့မသွားပါပဲနဲ့အခုမှမရှိတော့မှသွားရင်နေခေါ်တော့အကျိုးမဲ့ချင်းဖြစ်ပါဘောလားဆိုတော့မှကုသံဝေကနဲ့ကိုပဲဒါမဲ့စားချတဲ့လုပ်ငန်းနဲ့ဆက်တော့မှထမ်းဆောင်နေရတယ်တော့သူတို့နဲ့10 မှုကြားသွားရောတဲ့အသက်80ပြည့်တော့မှဒီစကိုင်းတောင်ကြီးကိုတောထွက်ခဲ့ရတာတဲ့အဲ့တော့တောထွက်ခဲ့တော့လေစကိုင်းတောင်ရောက်တော့လေရိတ်တာတွေပါတွေထူထောင်မှုဝိုင်းလျှောက်ကြတယ်တဲ့ဒီရွေးရက်တော့ရိတ်တာဆရာတော်ရိတ်တာအစ်စ်ထူထောင်မှုနဲ့ရိတ်တယ်ဆရာဆိုတော့လုပ်တော့သူများဟောလိုက်ပြောလို့လည်းအချိန်မဖြုံးနိုင်တော့ဘူးတဲ့ကိုကြီးကရေးကြည့်လာပြီးတဲ့80ကျော်နေပြီတဲ့အဲ့ဒါနဲ့ရိတ်တာမထူထောင်နိုင်ပါပဲနဲ့သူ့လိုသူအထုတ်နေတဲ့ဟောလေဒီဒီပတိတွေအများကြီးဖတ်တယ်တဲ့မဟုတ်ဆရာတော်ရဲ့သစ္စာလေးပါးတရားသောက်တယ်အများကြီးဖတ်တယ်တဲ့အဲ့ဒါအထုတ်တာပဲတဲ့အဲ့ဒါနဲ့ဆရာတော်ဘုရားဒါပြန်ကြီးမန်းတဲ့ပန်းနိုင်မရောက်ပါမလားဘုရားဆိုဟိုတဆင်းတော့အောင်မလေးတဲ့တဆင်းတော့အောင်တယ်အဲ့လိုကိုတဆင်းအောင်တဲ့ဘုန်းကြီးကပရိယနဲ့မေးတာဟောဆရာတော်ဘုရားတန်တော်မူလို့ရှိရင်သုဒ္ဓဝါဒဘုံတွေပါတယ်မသွားဘူးလားဘုရားဆိုတော့အဲ့ဒီအဆင့်မရောက်ဘူးလေအဲ့ဒါ30လောက်နေသူကြောင့်ပါသွားနိုင်မှာဟောလေကိုတဆင်းမအောင်နဲ့အဲ့လိုဝန်ခံနေအဲ့ဒါသူမစွမ်းနိုင်တဲ့အမှုအဲ့ဒါဘုန်းကြီးကစွမ်းလို့ဟောစွမ်းဆောင်နိုင်လို့ဟောဝန်တာလို့ပါတဲ့ပြီးတော့မှဒါနဲ့တကားလည်းနည်းနည်းကြာသွားတော့ဘုန်းကြီးကသူ့ညောင်းညာကြိုက်ခဲ့မှာအာနာပြီးတော့မှဝှချပြီးတော့မှထလာခဲ့တယ်ခွင့်ပြုအောင်ဘုရားဆိုတော့မှနည်းနည်းရောက်သွားတော့မှအဲ့တော့တကားဘောက်ကလိုက်သွားတယ်ဥဒုမနခဏဆိုတော့မှအဲ့နဲ့ဘယ်เจ้าကြောင့်ပါလဲဗျပြန်သွားတော့သူ့ဘဝတသိရာတော့မှဘဝတသိဟိုစက်ကခါတော့မှဟိုထေရုပတ္တိစာအုပ်တွေပေါ့လေဘဝတသိဘဝကံဆရာတော်တွေထေရုပတ္တိဘောင်းကျုပ်စာအုပ်ပေါ့အဲ့ဒီကဆရာတော်ဘုရားကြီးကအဘိဓိတမဟာရဒဂုရုဘုရားသူကစက်ကခံထားတာဟိုသူ့ရဲ့မိုးကောင်းကဆရာတော်ကြီးတစ်ပါးရဲ့သူတို့နှစ်ပါးကအဘိဓိတမဟာရဒဂုရုကဘာကြီးမှာစက်ကခံထားတာဟိုအဲ့စာအုပ်ကိုသူကချင်းမြင်လိုက်တာပြောတယ်ကိုတော့ချင်းမြင်လိုက်တာအဲ့လိုအဲ့မှာပြန်ဖတ်ကြည့်တော့နန္ဒမူဆရာတော်ကြီးပဲရဲ့အဘိဓိတမဟာရဒဂုရုမဟုတ်ဘူးဆရာတော်ကြီးအန္တေဝါတိကတပည့်ရင်ဟိုမိုးကောင်းကတက်တော်86နှစ်လားသူလည်းအဘိဓိတမဟာရဒဂုရုသူထေရုပတ္တိတွေဖတ်ကြည့်တယ်မဟုတ်ဘူးဆရာတော်ဘုရားတပည့်ရေးချဖြစ်နေပြန်ရောထေရုပတ္တိတွေမှာအဲ့ဒါတွေမပါဘူးအဲ့လိုသာနာမဲဆရာတော်ဘုရားချီးကျူးပုံတွေအဘိဓိတမဟာရဒဂုရုဆရာတော်ဘုရားရဲ့ဆရာရင်သမားရင်တော်ပုံတွေဘုန်းကြီးကအကြောင်းအားလို့သိကိုရခဲ့တယ်အဲ့တော့ကျေးဇူးတော်ကြောင့်မဟုတ်ဆရာတော်ဘုရားဥပနိဒေယဆိုတော့ကဒီနေ့ဗမာပြည်မှာကမ္ဘာဥပနိဒေယမြောင်မြတ်တော်ရှိတဲ့တရားမှာသစ္စာတရားခေါင်းစည်းတက်ပြီးကြလားပြီးမင်းဟောကြားဆုံးမနေတာဖြင့်ကျေးဇူးတော်ရှင်မဟုတ်ဆရာတော်ဘုရားဥပနိဒေယတခုတည်းပဲရှိတယ်ဆိုရင်ခင်ဗျားတို့လက်ခံနိုင်ကြမှာပါပဲဒီလိုဘောပေါက်ထားပါတပည့်သစ္စာတရားဟောကြားဆုံးမတတ်တဲ့ဆရာကောင်းဥပနိဒေယနဲ့သုံးစည်းရခြင်းဒီကလည်းဒုံလဘတရားတစ်မျိုးဒါလည်းပြည်စုံမရဘူးနော်နောက်တော့ခြောင်တတ်တဲ့ညာနာနဲ့ပြည်စုံညာလည်းဒုံလဘတရားတစ်မျိုးနာကတစ်မျိုးတည်းမှမဟုတ်တာခင်ဗျားတို့အရင်ရက်ကလည်းဘုန်းကြီးရှင်းပြခဲ့ပြီးပြီနော်ညီခွက်နဲ့တူသောနာကနာရှိတဲ့ပုဂ္ဂိုလ်တစ်မျိုးကြီးခွက်နဲ့တူသောနာရှိတဲ့ပုဂ္ဂိုလ်တစ်မျိုးငွေခွက်နဲ့တူသောနာရှိတဲ့ပုဂ္ဂိုလ်တစ်မျိုးရွှေခွက်နဲ့တူသောနာရှိတဲ့ပုဂ္ဂိုလ်တစ်မျိုး၄မျိုးအဲ့တော့ဒါနာတရားလို့နှစ်ချက်တော့ဒါနာလုပ်ငန်းနဲ့လမ်းဆုံးနေမယ်ဆိုရင်အလူရည်သက်လက်နဲ့မကွာမြတ်နဲ့လမ်းဆုံးနေမယ်ဆိုရင်သောပုဂ္ဂိုလ်ဒီညီခွက်နဲ့တူသောနာရှိတဲ့ပုဂ္ဂိုလ်ဒီလိုသဘောပေါက်တာပါနောက်တစ်ခါက
တီလာတရားလေးတော့လမ်းဆုံးနေမဲ့ဆိုရင်တီလာအကြောင်းကောင်းတာလေးတော့သဘောကျပြီးတော့နှစ်ချပြီးကလားတီလာကျင့်သုံးမှုလည်းလမ်းဆုံးနေမဲ့ဆိုရင်သောပုဂ္ဂိုလ်ကြီးကွက်နေလို့နားရှိတဲ့ပုဂ္ဂိုလ်နောက်ကသမထဘာဝနာလေးတော့ပါနာလမ်းဆုံးနေမဲ့သောပုဂ္ဂိုလ်ကြီးငွေကွက်နေလို့နားရှိတဲ့ပုဂ္ဂိုလ်တာနာတွေမှာတီတံပေါ်တဲ့သစ္စာတရားမျိုးမှနှစ်ချိုက်ချိုက်နဲ့နာချပြီးတဲ့ကလားလက်တွေ့နဲ့ကျင့်သုံးနေတဲ့ပုဂ္ဂိုလ်မျိုးသည်ရွှေခွက်နေလို့နားရှိတဲ့ပုဂ္ဂိုလ်ဒါလိုလေးမျိုးလေးသာကွက်ချားနာအောင်မိထားပါအဲ့တော့ဥပမာတွေကပြထားတယ်ကိတရာချင်းသိမင်းတို့အစီသည်တဲ့မြေခွက်မှာထည့်လိုက်ရင်လည်းမတိတာနဲ့ညိုးကြသွားတယ်သူပဲကြီးခွက်မှာထည့်လိုက်ရင်လည်းမတိတာနဲ့ညိုးကြသွားတယ်သူပဲငွေခွက်မှာထည့်လိုက်မတိတာနဲ့ညိုးကြသွားတယ်သူပဲရွှေခွက်မှာတိတာနဲ့သူပဲရွှေခွက်ကြောင့်မှရိုးရွှေခွက်မဟုတ်တော့တိမ်ကနေရွှေတဲ့ရှေးတုန်းကတော့ခုကတော့ခင်ဗျားတို့ကတော့မီးလေးရွှေပေါ့အခောက်ရွှေပေါ့ဒါမှသစ္စာတရားထောင်တက်တဲ့ညာနာဆိုတာကလူတိုင်းရှိတဲ့မျိုးလို့မအောင်မိနဲ့ဟုတ်လားခင်ဗျဒီတရားမျိုးကအိုနာသိမုံမော်ဟောတဲ့တရားဘွယ်မျိုးအဲ့တော့နေ့ချိုက်ကြညာနဲ့မှအရသာကြည့်နာကြနိုင်မို့လားတော်တော်တဏ္ဍပါရမီနဲ့မဖြစ်နိုင်ဘူးအဲ့ဒီညာနာနဲ့ပြည်သူကလေရှုခွနဲ့တူညာနာနဲ့ပြည်သူမို့ဆိုလဲအ ਨੇ ဆုံးကဘာတရားကဘာတောင်ဖြည်းပြီးတော့ပါရမီပြည်စုံတဲ့ပုဂ္ဂိုလ်များမှဆိုထားတာကိုဒီပေကျော်ကိုပါရမီကာလကိုငါတို့ချော့မတွက်ကြပါနဲ့မိမိတို့ဌာနဥရပြင်းပြသွားတဲ့အားထုတ်နိုင်ကြပါမူကလက်ရှိဘဝခန္ဓာအဖြစ်ပင်လဲတမက်တကူပန်းတိုင်တော့လူတိုင်းကပဲရောက်နိုင်တဲ့ပုဂ္ဂိုလ်ကြီးတွေပဲဘာကြောင့်သစ္စာတဲ့သုံးပြီးလို့နေကြပါပြီဖះဟောခြင်းသုံးတရားလေဖះကိုယ်တော်မြတ်ကြီးဟောကြားခြင်းသုံးတရားကိုပြပါဆုံးတဲ့သစ္စာတရားပဲဒီပေသားမြည်တို့ဟောကြားသေးခြင်းသုံးတရားကိုပြပါဆုံးတဲ့သစ္စာတရားပဲဒီဘအခါအားလို့ကဖះကိုယ်တော်မြတ်တိုက်တွန်းတော်မူတာပဲခြေသာအာနန္ဒာမိတ်ဆွေမျိုးညာတွေကလည်းအစ်စ်ကျင်နာသနိုင်သစ္စာတရားဟောပြပါကွာမိတ်ဆွေမျိုးညာတွေကလည်းအစ်စ်ကျင်နာသနိုင်သစ္စာတရားဟောပြပါကွာသံသရဆွေမျိုးတွေမတော်ဘူးသည်မြည်သည်မရှိပဲအဲ့အစ်စ်ကျင်နာသနိုင်လည်းဘာတရားဟောပြရမယ်သစ္စာတရားနောက်တစ်ခါဘုရားစကားနားထောင်ရင်လည်းဘာတရားဟောပြရမယ်အဲ့နှစ်ချက်ဥဒိဋ္ဌာပြီးကြလားဘုန်းတော်တွေခဏတို့သစ္စာတရားဝေငါချင်းမြင်တဲ့ဟောင်းမိတ်ထားပါဒါဘုရားအဟောခြင်းသုံးတရားကလည်းသစ္စာတရားပဲဒီပေသားမြည်တို့အဟောသေးခြင်းသုံးတရားလည်းသစ္စာတရားပဲတော့ဗုဒ္ဓဘောဓိရဲ့ငါသစ္စာတွေပါသိလို့မင်းတို့လည်းသိသေးမေသစ္စာဒီမှာပုထုဇဉ်ကလေးကတို့မျိုးအရိယပန်နဲ့တက်ထားနိုင်ကြမှာကိုအဲ့တော့သစ္စာမသိပါပဲနဲ့သစ္စာသိအောင်အာမထုတ်နိုင်ပါပဲနဲ့မိသူတူတော့မှအရိယပန်နဲ့တက်လှမ်းရုံတက်လှမ်းနေရုံထုံသားမရှိအဲ့ဒါတွေလည်းသစ္စာဒေသနာတော်မှာဘုရားဟောတာလည်းရှိသေးနော်အကျင့်ပုဂ္ဂိုလ်သည်တဲ့သစ္စာမသိပါပဲနဲ့ငါအရိယပန်နဲ့ရောက်အရောက်လှမ်းခဲ့တယ်ဆိုရင်ယုံကြည်ဖို့မရှိဘူးဆိုပဲဥပမာပြောကြပါသို့တဲ့တိုင်တလုံးမှမပါပဲနဲ့တိုင်းနေများတွေတင်ပြီးတော့အမိုးမိုးခဲ့တယ်ဆိုရင်ယုံညာမလားဘာဖြစ်လို့မယုံမှလဲမဖြစ်နိုင်လို့ပေါ့ဒီမှာလည်းအဲ့ဒီဥပမာကဲဆိုပဲတဲ့သစ္စာမသိပါပဲနဲ့အရိယပန်နဲ့အရောက်တလန်းနိုင်ငံဆိုယုံကြည်ဖို့မရှိဘူးတဲ့နောက်တဲ့ဥပမာကမင်းမောလို့ရှိရင်တောက်ရအောင်ငါဇီးပြီးရွက်ကလေးရေထုတ်ခဲ့တယ်ဆိုရင်ခဏလေးယုံညာမလားဘာဖြစ်လို့မယုံမှလဲမဖြစ်နိုင်လို့ပေါ့ဘလို့မှကြာရွက်နေပါနဲ့ထုတ်ခဲ့တယ်ဆိုရင်ယုံရမှာပေါ့ဖြစ်နေတာကိုအဲ့ဒီဥပမာကဲဆိုပဲတဲ့သစ္စာမသိပါပဲနဲ့ငါအရိယပန်နဲ့အဲ့ရောက်ခဲ့တယ်ရောက်အောင်ကြိုးစားခဲ့တယ်ဆိုရင်ယုံကြည်ဖို့မရှိဘူးဆိုပဲပြေပုထုဇဉ်ဂတိကလွန်မြောက်ရေးအရိယပန်နိုင်အရောက်တက်လှမ်းခြင်းနိုင်ခြင်းကြပါမို့သစ္စာကြောင့်မဖြစ်မနေကြိုးစားကြပါသဘောပေါက်ကြပါဗလားဒီသစ္စာတဲ့လူတိုင်းနားထောင်နေမျိုးလားညာနာနဲ့ပြည်စုံတဲ့ပုဂ္ဂိုလ်မျိုးမလားဒီညာနာလေးပြည်စုံပေါ်လဲအနည်းဆုံးကဘာတရားအများဆုံးကဘာတောင်ဖြည်းပြီးတော့ပါရမီရှိထားပါမှာတော့ခဲတဲ့ဘုံရှင်ကံရှင်ပါရမီရှင်တွေတော့ဘုံကအကြီးမားဆုံးဖြစ်တော်မူတဲ့မြတ်စွာဘုရားကိုရမြတ်သုံးပါတော်သောသည်ဘုံရှိကံရှင်ဘုံရှင်ကံရှင်များမှာထိုက်တန်တဲ့သူပဲဘုံမွဲကံမွဲဘုံမဲ့ကံမဲ့ကိုပုဂ္ဂိုလ်နဲ့လာလာမှမထိုက်တန်ဘူးသူပဲဒီတရားမျိုးမနှိမ့်ချိုက်တဲ့ပုဂ္ဂိုလ်မျိုးဟာဟုတ်ပြီလားအလူရွေးလည်းနဲ့မကထူတာနေညာတော့လဲမြေခွဲနေသောနာရှိပုဂ္ဂိုလ်တို့၎င်းဟုတ်ပြီလားဥပုသ္တိတဲ့ရက်ရှိရက်တို့ဥပုသ္တိဘယ်လိုပင်ဆောက်တည်နေကြတော့လဲဟုတ်လားကြီးခွဲနေသောနာရှိပုဂ္ဂိုလ်တို့၎င်းသမထဘာဝနဲ့ဘယ်လိုပင်ကြိုးစားနေကြတော့လဲငွေခွဲနေသောနာရှိပုဂ္ဂိုလ်တို့၎င်းဖြစ်ပါလိမ့်မည်ချို့လာလျှောက်ကြတယ်တပည့်တော်ဘုရားတဲ့သမထလို့တော့အတော်ဇွဲကောင်းနေတဲ့ဒီဝိပဿနာတဲ့ကျမဘယ်လိုမှကိုဇွဲရမွေးလို့မရဘူးတဲ့ဟိုကအတ္တဥစီအောင်အထဝတာဒါကအနတ္တမြင်အောင်အထဝတာဆန့်ကျင်ပဲကြည်ဟိုကအတ္တဥစီလို့အထဝတာဒါကအနတ္တညာမြင်အောင်အထဝတာအတ္တနဲ့အနတ္တကဆန့်ကျင်ပဲကြည်ပဲ
သူတို့ချမ်းသာအောင်မိတာဟိုအတ္တအလုံးကြီးအတ္တဥသိရအလုံးကြီးတာနာဘမှလည်းရှိတဲ့အလုံးတာနာဘအလုံးတာနာတဲ့လူရမဟုတ်သေးဘူးတို့သမထလုံးမြတ်ဘုရားကိုယ်တော်မြတ်ရဲ့တချို့နေရာမှာသမထအကျင့်ကျင့်နေတာမိစ္ဆာပฏิပဒါတဲ့ဒိဋ္ဌိတို့ပြောတာမဟုတ်ဘူးနော်မိစ္ဆာပฏิပဒါမှားတော့ကျင့်ဘာဖြစ်လို့သမထအာထုံတော့မှားတော့ကျင့်ပြောရတော့ဥနာတိမလွတ်နိုင်တဲ့အလုပ်ဖြစ်နေလို့တဲ့ဘုရားကိုယ်တော်မြတ်ရည်ရွယ်ချက်တော်ကဥနာတိလို့သိကျင်တာပဲဥနာတိလို့သိကျင်လို့ဆိုရင်ဝိပဿနာတရားမဖြစ်မနေအာမလို့မလားအာထုံမလားဒါပေမဲ့သမထတဲ့လမ်းဆုံးမနေကြပြီနဲ့အဲ့ဒါပါဏာပါအလုံးဥနာတိလို့ရတကယ်ကျေးဇူးပြုနေအလုပ်မဟုတ်သေးဘူးဒီလိုသဘောပေါက်ထားပါဟုတ်လားဒါဘုရားရဲ့ရည်ရွယ်ချက်ကဒီဥဝိနာဘေတိပိတိလောကထဲမှာမင်းငါတို့ဘုရားရဲ့တသုမပုံစံမလို့ဘူးဆိုတော့ဥနာတိလို့စီနာဘုရားတဲ့ရည်ရွယ်ချက်တော့မဟာကရုဏာတော့ဥနာတိလို့ကြောင်းတယ်လေဝိပဿနာတရားတမျိုးတည်းပဲရှိတယ်ဒါနကလည်းဝိပဿနာလမ်းကြောင်းပေါ်ရောက်ဖို့အထောက်ပံ့သီလကလည်းဝိပဿနာလမ်းကြောင်းပေါ်ရောက်ဖို့အထောက်ပံ့သမထလည်းဝိပဿနာလမ်းကြောင်းပေါ်ရောက်အကူညီဟုတ်ပါလားတည်းရဲ့အဖြစ်ဥနာတိလို့အတိတ်ဘောတော့အရောက်ပူဆွမ်းနေတာပူဆွမ်းနိုင်တဲ့တရားစစ်တရားမှာတော့ဧကယံတော့ရမယ်ကွယ်မယ်ကောဝိပဿနာအလုပ်တစ်ခုတည်းပဲရှိသည်ဒီလိုယတိပြသုံးပြချက်ချအထုံနိုင်ကြပါစေဒီခြောင်တတ်တဲ့ဉာဏ်နဲ့ပြည်သုံးဉာဏ်နဲ့ဒုံလဘတရားတစ်မျိုးတို့ကဓမ္မတုဓမ္မပိပါတိကဝိပဿနာလို့အထုံနိုင်ကြဒုံလဘတရားတစ်မျိုးဒါလည်းခင်ဗျားတို့ဒီလေးချက်ကတော့အကုန်ပြည်သုံးနေကြပြီနော်ဒီကတိညုတကတဝေရတော့ဟိုမနေ့ကပြောသလိုဟိုတရားဓမ္မအထုလို့ပေါက်မြောက်တဲ့ကသောတပန်ဒီနဲ့ဘုရားကိုရမေတွားပြီးကကိုရတဲ့တရားနဲ့ကိုကျေးဇူးရှိတဲ့ဆရာသမားကိုအမတန်ကျေးဇူးဆက်ချင်တာနော်ကျေးဇူးမဆက်ဘဲကိုမနေနိုင်ဘူးကျေးဇူးတွေကကျေးဇူးတွေတရားနဲ့ပြန်တုံ့ပြန်ကျေးဇူးဆက်တာကြီးကျယ်ဆုံးကိုအဲ့တော့ယံဂိတိသမုဒ္ဒဓမ္မသဗ္ဗနာនិရောဓဓမ္မနိပြသွားချောက်လေဘုရားဟောငါရှိသားဖြင့်သောတပန်ဒီပါပေါ်လာအပယ်လေးပါးနဲ့သင်ရှင်းပြီးပါပေါ်လာငါရှိသားဖြင့်သောတပန်ဒီပါပေါ်လာဘုဒ္ဓဇင်ကလေးကလွန်မြောက်ပါပေါ်လာအပယ်လေးပါးနဲ့သေကံရှိကံပြပေါ်လာပြပါပေါ်လာဘုရားကိုမြတ်တဝါဤဓာတုခေါ်လိုက်သည်အေးသူဖြစ်လူကရာဇုံနတ်ဝါတာလာတို့ကြောင့်နတ်ဟိငါဘုရားမင်းတို့တဲ့သာနာအမှုထားကြနတ်ဟိဘုရားခရင်းမဆန်ချီးမွားလိုက်မှာသာတုခေါ်လိုက်မှာဒီလိုသဘောပေါက်ထားပါဟုတ်ပါလားဒါဖြင့်ကျေးဇူးရှိတဲ့ပုဂ္ဂိုလ်ကျေးဇူးသိတတ်တဲ့ပုဂ္ဂိုလ်တော်တော်ရှားပဲနော်ဒါလည်းဘုန်းကြီးလက်တွေ့မျက်တွေ့တွေအများကြီးကြုံရတာပဲကျေးဇူးမသိသူကိုကျေးဇူးပြုရရင်ကျေးဇူးမရှိသေးအဲ့ဒါသစ္စာကိရိယာစာထဲမှာဘုရားအလောင်းညီးတွားထားတယ်ဘုန်းကြီးသဘောကြလုံးလို့မှားရနေတဲ့ဘုန်းကြီးရေးပြီးတော့ကလည်းအဲ့ဒါလေးတန်ဝဲကပွားလေရှိတယ်ကျေးဇူးမသိသူကိုကျေးဇူးပြုရရင်ကျေးဇူးမရှိသေးကျေးဇူးမသိသူကိုကျေးဇူးပြုရခြင်းနဲ့ကျေးဇူးမရှိသေးဘုန်းကြီးတို့ဒီဘက်သားမြင့်ကြိုးမပေးဘူးကိုယ်ဟောရပြောတော့သုံးသင်ပေးလိုက်တယ်သုံးမပေးလိုက်နီးပေးလိုက်တယ်ဟောရပြတော့သွားတယ်ပခုံးချင်းရှင်သွားတယ်ခြေကန်ထက်သွားတယ်ဘုန်းတော်မရဘူးလို့မာကန်တော်မှာရဟန်းဖြစ်ကာလအခါကာလတုန်းကဩဝါဒတရားမနေ့တိုင်းနားတက်ရပြီးနားထောင်ရတယ်ဟိုအဲ့ဒီမှာနာယကကျုပ်ဆရာတော်ဩဝါဒပေးတဲ့ထက်မှာပါတယ်အဲ့တော့သူတို့တိုက်တာကိုနေကျင်တော့လေတဲ့ခြေတော်ဥခိုက်ပါဗျာရောက်လာကြတာပဲတဲ့မနေကျင်လို့ထွက်တော့လည်းခေါင်းမဖွနေသွားကြတာပဲတဲ့အဲ့လိုတွေကြုံရတယ်ဒါမို့ဘုရားကိုယ်တော်မြတ်ကြီးဟောကြားဆုံးမတော်ကဒုံလဘဆိုတာတာမန်လေးခေရင်ုံနဲ့မဟောတန်ရအဲ့တော့ဒီကေရန်ကျေးဇူးသိတတ်တဲ့ပုဂ္ဂိုလ်ကကျေးဇူးရှိတဲ့ပုဂ္ဂိုလ်ပေါ်မှာကျေးဇူးပြန်သိတတ်တဲ့ပုဂ္ဂိုလ်ကအမတန်ရှားမှရှားကျေးဇူးမသိတတ်တဲ့ပုဂ္ဂိုလ်တစ်မျိုးကျေးဇူးတရားကောင်းမှနားမလည်တဲ့ပုဂ္ဂိုလ်တစ်မျိုးကျေးဇူးကမ်းတဲ့ပုဂ္ဂိုလ်တစ်မျိုးကျေးဇူးရှင်ကိုကျေးစွတ်တဲ့ပုဂ္ဂိုလ်တစ်မျိုးဘုန်းတို့ဒီနည်းနဲ့တော့အတွေ့အကြုံရခံနေရတာပဲအဲ့တော့တပည့်ရတယ်နှစ်ဝါတဲ့ဘုန်းကြီးသီလာတော့တပည့်ခံကြတယ်ဘူးနှစ်ဝါမှတပည့်တွေသုံးဝါမှတပည့်တွေလေးဝါမှတပည့်တွေ6ဝါကျတော့ရိတ်တာဒီချောင်းတော့ဘိုးတပည့်တွေများလာပြီဟောအဲ့လိုတွေဒါတော့ကိုကြိုးပေးပေါ့လေကိုကအတိတ်ကဘယ်လိုသိုးကမှမသိတာဘူးအဲ့တော့ဖြစ်နေတာအကျိုးတရားမှန်နေတယ်အကြောင်းဘယ်တော့မှမကင်းဘူးအဲ့ဒါပဋိသမသဘောတရားလို့သဘောပေါက်တာပါဒါမှကတိညုတကတဝရီပုဂ္ဂိုလ်မျိုးလည်းရခဲ့သည်ကတပြည့်စုံသွားပြီနော်ပြောကြအောင်လို့သုဒ္ဓသောတပညာလေးပြန်တွေးလိုက်ကြအောင်နော်ကာလနမနဲ့တွဲစားပြီးတော့ပေါ့ဗျာဒီနေ့ညတော့ပိဿုပန်အကြောင်းကြောင့်ပိဿုပန်အကျိုးခန္ဓာပေါ်ကိုရှင်းပြပြီးကြလားမနေ့ကတည်းကထပ်ပြီးကြလားချက်ပါမှာပဲနော်ခန္ဓာပြည်စုံလို့မြဲတဲ့သဝိုင်းဒေသနာတို့အာယုံတိုက်ပေးကြပါဦးအဝိဇ္ဇာဆိုတာဘာမသိတဲ့တရားတွေပဲ
ဟုတ်တယ်ဟောဒီခန္ဓာ၅ပါးယုံနာတရားမှန်တယ်ကိုဖြစ်တာဖြစ်တဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာရှင်ပါရိအာတို့ပါလေပြုပြင်မှုသင်္ခါရအာတို့ဒီပြုပြင်မှုသင်္ခါရပါကြောင့်အာတို့ပါလေသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာတို့ဒီကြောင့်ကျုပ်တဲ့ပါအဝိဇ္ဇာပစ္စယသင်္ခါရအာတို့ဘာတွေကျိုးပြီးတယ်လဲခန္ဓာ၅ပါးယုံနာတရားကျိုးပြီးဒီခန္ဓာ၅ပါးယုံနာတရားဘယ်တော့အကြောင်းကျိုးပြရပါလဲပြုပြင်မှုသင်္ခါရအာတို့လို့ပြုပြင်မှုသင်္ခါရဘာကြောင့်အာတို့ဘာလဲသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာတို့သည်ပြုပြင်မှုသင်္ခါရအာတို့ညခန္ဓာ၅ပါးယုံနာတရားအကျိုးပေးသည်ကြောင့်ကျိုးစပါအဝိဇ္ဇာပစ္စယသင်္ခါရပစ္စယခန္ဓာ၅ပါးမိခုလေးတွေပြပါခန္ဓာ၅ပါးယုံနာတရားဒီတရားပြမှာကဖန်တင်တာလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားဒီတကုရှင်တွေကဖန်တင်တာလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားဒီအလိုလိုပေါ်လာသလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်သည်ဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ပါလဲတွေ့ခန္ဓာဖြစ်ကြောင်းအမှန်တရားဘာသင်ပါလဲဝိသိကိတ္တသင်္တိတံပြသင်္တိဆက်ပြပါအဝိဇ္ဇာသင်္ခါရကဖြစ်စေတာဒီငါသူတော်တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတာဒီယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတာဒီပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနာတရားတွေမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါသူတော်ဘာပါသလားခန္ဓာဖြစ်ခြင်းမှာပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါသူတော်မပါတော့ကြတော့ဗာလိတိပြုတက္ကရာတိပြုခန္ဓာဖြစ်ကြောင်းညာရှင်းကြတော့ဘာစဉ်ဝိသိကိတ္တသင်္တိဒါဖြင့်ခန္ဓာဖြစ်ရုံနဲ့ခန္ဓာဖြစ်ရုံနဲ့လည်းရတာဒီဘာပြုရဘာသင်နေပါလေဒါကကာလနှစ်ပါးနဲ့တွဲစား၍တက်ကားလေးနဲ့ဝိသိကိတ္တဖယ်ခွာပေးသည်ဒီနေ့ကတရားလေးပြန်ရှင်းပြီးတော့မှရှေ့ကိုတိုးကြရအောင်နော်မျက်စိနဲ့အဆင်းနဲ့တွေ့တော့မြင်စိတ်မျက်စိနဲ့အဆင်းနဲ့တွေ့တော့မြင်စိတ်ဟုတ်ပါလားမြင်စိတ်ကိုခန္ဓာဖွဲ့ညီသိစိတ်ကိုညီမစိုးခန္ဓာဖွဲ့ပါဆိုရင်ဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာမှာပထမတစ်ပြိုင်နဲ့ဒါအကြောင်းယုံတစ်ပါးကယူပဲခန္ဓာကျိုးကနာမခန္ဓာလေးပါမြင်နိုင်ခန္ဓာဘယ်နှပါးနောက်တစ်ခါနားနဲ့အသံနဲ့တိုက်တဲ့တော့ကြားစိတ်ခန္ဓာပွဲဝိညာဉ်နဲ့ခန္ဓာဟုတ်လားယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာမှာပထမတစ်ပြိုင်နဲ့ဒါပဲ၄ပါးတစ်ပြိုင်နဲ့ဒါပဲအကြောင်းယုံတစ်ပါးကယူပဲခန္ဓာကျိုးကနာမခန္ဓာလေးပါကြားတိုင်းခန္ဓာဘယ်နှပါးနောက်တော့ကနှာခေါင်းနဲ့အနာနဲ့တိုက်တဲ့တော့နာစိတ်ခန္ဓာပွဲဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာမှာပထမတစ်ပြိုင်နဲ့အကြောင်းယုံတစ်ပါးကယူပဲခန္ဓာကျိုးကနာမခန္ဓာလေးပါနာနိုင်မှုတဲ့ခန္ဓာဘယ်နှပါးနောက်တော့ကလျှာနဲ့စားတဲ့နဲ့တွေ့တော့စားစိတ်ခန္ဓာပွဲဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာမှာပထမတစ်ပြိုင်နဲ့အကြောင်းယုံတစ်ပါးယူပဲခန္ဓာကျိုးကနာမခန္ဓာလေးပါဒါဖြင့်စားလိုက်တော့တဲ့ခန္ဓာဘယ်နှပါးစားလို့မပြောဘူးနော်ခန္ဓာလို့ပြောလို့သဘောပေါက်တာပါစားတော့ဒီဝင်စားပဋိစ္ဆာရတိစာဥပ္ပတိတိဝါဝိညာဏသောသောတေစာပဋိစ္ဆာတတ္တိစာဥပ္ပတိသောတာဝိညာဏကာနေစာပဋိစ္ဆာကံတေစာဥပ္ပတိတိကာဏဝိညာဏဒီဝင်စားရတိစာပြိယုစာရတိစာပဋိစ္ဆာဥပ္ပတိတိဝါဝိညာဏစားတယ်လို့လားနော်နောက်တော့ကကိုယ်ခါရည်နဲ့တွေ့ကြတယ်ဆိုဘုရားဘောင်းနဲ့ဖတ်တာကတိုက်ဆိုင်ပြီးတော့ဟုတ်ပါလားကိုယ်စိတ်ခန္ဓာပွဲဝိညာဉ်နဲ့ခန္ဓာဟုတ်ပါလားယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာမှာပထမတစ်ပြိုင်နဲ့အကြောင်းယုံတစ်ပါးယူပဲခန္ဓာကျိုးကနာမခန္ဓာတွေထိတိုင်းတွေ့တဲ့ခန္ဓာဘယ်နှပါရတဲ့ခန္ဓာဘယ်နှပါညောင်းတဲ့ညာတဲ့ခန္ဓာဘယ်နှပါထုံတဲ့ကျင်တဲ့ခန္ဓာဘယ်နှပါကိုက်တဲ့ခဲတဲ့ခန္ဓာဘယ်နှပါနောက်တစ်ခါမနှင်းစဓမ္မေစဥပ္ပတိမနောဝိညာဏဟုတ်ပါလားခန္ဓာပွဲဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာမှာပထမတစ်ပြိုင်နဲ့သူကြအကြောင်းကလည်းနာတရားတွေပဲနော်သူ့အကျိုးကလည်းနာတရားပဲနာကြောင့်နာဖြစ်တယ်ပေါ့ဗျာသို့သောကျုံနှစ်ပါးတဲ့နာတရားကျိုးပေါ်တဲ့ဆိုတော့နဲ့ဆန့်ကျင်မနေဘူးလားမဆန့်ကျင်ပါဘူးဟုတ်ပလားဒီမှာမနောတော်ရမနောပတာရအကြည်ပတာရသည်
ရိယဝတ္ထုမှာမိရတာကိုဟုတ်လားနောက်ကဓမ္မယုံနဲ့မှလည်းဒုက္ခမသောလတဆိုတဲ့ရုပ်တုလေးတွေ16မျိုးလောက်ပါတော့ရုပ်ယုံချင်းတိုက်တဲ့လို့နန္တရားကျိုးပေါ်တော့အဲ့လိုဖြည့်ရှင်းမယ်ဆိုလဲရတယ်လို့သဘောပေါက်ထားပါပြန်ပြောကြအောင်နော်မျက်စိနဲ့အစဉ်တို့တော့မြင်စိခန္ဓာပွဲဝိညာဉ်နဲ့ခန္ဓာဟုတ်ပါလားရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာမှာပရမတ်တပြိုင်နဲ့အကြောင်းယုံတစ်ပါးယူပါခန္ဓာအကျိုးအနာမခန္ဓာတွေပါဟုတ်ပါလားမြင်နိုင်ခန္ဓာဘယ်နှပါခန္ဓာ၅ပါးနောက်တကခန္ဓာမှရင်ပါတရားတက်ခါတရားတဲ့မြင်စိပေါ်လို့မြင်စိပေါ်မှာသိရင်မြင်စိပေါ်လို့မြင်စိပေါ်မှာသိရင်ခန္ဓာအရှိအမှန်သိတဲ့ဘာညာယာနေဘယ်ဒိဋ္ဌိနဲ့ဥသာကွယ်နေကွယ်မဲ့ကွယ်ဖြည့်ကြည့်လိုက်ကြနော်အာယုံဒွါရာတိတော့ယုံတစ်ပါးကြောင့်တဲ့သူမှဖြစ်သေးတာဒီငါတွေသူရမြင်မလားမြင်စိကလေးပေါ်သလားအာယုံဒွါရာတိတော့ယုံတစ်ပါးအကြောင်းတိုက်တယ်မှဖြစ်သေးတာဒီယောက်ျားမိန်းမတွေမြင်ညာသလားမြင်စိကလေးပေါ်သလားအာယုံဒွါရာတိတော့ယုံတစ်ပါးအကြောင်းတိုက်တယ်မှဖြစ်သေးတာဒီပုဂ္ဂိုလ်တ attva တွေမြင်သလားမြင်စိကလေးပေါ်သလားပေါ်တဲ့မြင်စိကိုခန္ဓာဖွဲ့ဘုန်းကြီးတဲ့ခန္ဓာမိုင်းပါတရားမြင်စိပေါ်လို့မြင်စိပေါ်မှာသိခန္ဓာအရှိအမှန်သိတဲ့ဘာညာယာနေဘယ်ဒိဋ္ဌိနဲ့ဥသာကွယ်နေမိစ္ဆာတိနဲ့ဥသာကွယ်တော့ဘယ်တကမပိလားတမာဒိဋ္ဌိညာယာတော့နိဗ္ဗာန်လည်းမရလားဒါအကျိုးတရားဘက်ကကျေးဇူးညာနေဖို့အကြောင်းဘက်ကသွားကြအောင်မြင်စိဆိုဝိညာဉ်နဲ့ခန္ဓာသည်တရားပြမကဖန်ဆင်းလို့ပေါ်သလားအာယုံဒွါရာတိဆိုယုံတစ်ပါးအကြောင်းတိုက်တယ်မှဖြစ်သေးတာလားမြင်စိဆိုဝိညာဉ်နဲ့ခန္ဓာသည်တကုရှင်တွေကဖန်ဆင်းလို့ပေါ်သလားအာယုံဒွါရာတိဆိုယုံတစ်ပါးအကြောင်းတိုက်တယ်မှဖြစ်သေးတာလားမြင်စိဆိုဝိညာဉ်နဲ့ခန္ဓာသည်အလိုလိုပေါ်လာသလားအာယုံဒွါရာတိဆိုယုံတစ်ပါးအကြောင်းတိုက်တယ်မှဖြစ်သေးတာလားမြင်သိတဲ့ဝိညာဉ်နဲ့ခန္ဓာအကြောင်းမှမမြင်တော့ဘာသင်နေပါလဲဒီကိစ္စသင်သည်ကိုယ်မှာဘာညာရနေပါလဲဝိသိကိစ္စသနာအကြောင်းတဲ့ဘက်ကဘယ်တကမပိလားတမာတိဉာဏ်ညာအကြောင်းတဲ့ဘက်ကနေပါလားမရလားတဲ့အကြောင်းတရားအကျိုးတရားခန္ဓာ၅ပါးကိုယောက်ျားမင်းမှာပုဂ္ဂိုလ်တ attva လုံးနေခဏကျိုးတို့တူသည်အကြောင်းဘက်ကလည်းပဲယောက်ျားမကြီးဘာသင်နေလို့အကျိုးဘက်ကလည်းပဲယောက်ျားမလို့ဘာပြုတ်နေလို့အကြောင်းတရားအကျိုးတရားနားလည်နိုင်ခြင်းသည်ဒိဋ္ဌိပြုရဝိသိကိစ္စသည်နဲ့ဘယ်တကားလည်းပိတ်နေသည်ဟုတ်ပလားဒီညာလေးကိုသုလာသောတပန်လို့ခေါ်သည်ဒီကြောင့်သဘောပေါက်သွားပြီနော်ပြန်ပြောမယ်မျက်စိနဲ့အစဉ်နဲ့တူတော့မြင်စိခန္ဓာပွဲဝိညာဉ်နဲ့ခန္ဓာရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာမှာပရပါတပြိုင်နဲ့အကြောင်းယုံတစ်ပါးယူပါခန္ဓာအကျိုးအနာမခန္ဓာလေးပါမြင်နိုင်ခန္ဓာဘယ်နှပါသို့သောတဲ့ဟုတ်လားမျက်စိနဲ့အစဉ်နဲ့တိုက်ဆိုင်နဲ့မျက်စိဒီပေါ်နေမှာလားလို့မေးကြည့်တော့မျက်စိနဲ့အစဉ်နဲ့တွေ့တယ်မျက်စိဒီပေါ်နေမှာလားလို့မေးကြည့်တော့ဒီကလေးမြတ်ခဲတော့အမောင်ကြသွားမယ်ဆိုမုံမောင်ကြီးဟုတ်ပလားညမှောင်မိုက်နေမယ်ဆိုရင်ဘယ်လိုပဲမျက်လုံးဖွင့်ပြီးတော့ကြည့်နေ냐တော့လဲဘယ်လိုအစင်းမျိုးဆိုယူပါအောင်မပြနေ냐တော့လဲဟုတ်ပလားမျက်စိပေါ်နေမှာမလားအခုတော့မြင်ကြရလားအခုပြတယ်တော့မြင်ကြရလားအလင်းရောင်ရှိလို့ဘာရှိလို့လဲဒါပေမဲ့အခုကြီးเจ้าနေပါကအလင်းရောင်မလည်းရှိပါအောင်မှာဟုတ်ပါလားသို့သောနေ့လေနေခင်းကြောင်တော့ခင်ဗျားတို့ဟိုတောလန်းနေပါလေသွားတယ်ကဘာဖြစ်လို့ခြေတော့ခလုတ်တိုင်းဟုတ်ပါလားအဲ့တော့ဒီမှာမျက်စိနဲ့ဖွင့်သွားနေလားပဲဟိုလမ်းပြအသိငုတ်ကြီးလည်းရှိသားပဲဟုတ်ပါလားအဲ့တော့ခင်ဗျားတို့ဘာဖြစ်လို့ခလုတ်တတ်တယ်ထင်တယ်လဲနှလုံးသွင်းကင်းနေလို့တတိမမူရင်ကူတော့မမြင်ဘူးတတိမူရင်ယူတော့မြင်တယ်ဟုတ်ပါလားဒါဖြင့်ခဲတော့နှလုံးသွင်းလည်းမကင်းပါအောင်ပါတဲ့မြင်စိကလေးတစ်ချက်ပေါ်ရေမှာဟုတ်ပါလားမျက်စိနဲ့အစင်းနဲ့တိုက်ဆိုင်မှုအကြောင်းရင်းနှစ်ပါးအလင်းရောက်နဲ့နှလုံးသွင်းမကင်းရတာအခုကြီးကြောင်းတရားနှစ်ပါးဒီကြောင်းတရားလေးပါပြည်စုံညီညွတ်နေမယ်ဆိုမင်းတန်တမှာမြင်သိတယ်မပေါ်သေးသတိလို့ဘယ်လိုတို့ကိုရှင်ကတားလို့ရပါမလဲဘယ်လိုတခုကြအာနာပေးလို့ရပါမလဲအကြောင်းပြည်စုံအကျိုးပေါ်တဲ့ပဲဒါဓမ္မရာပဲနိယာမပဲထုံးစမ်းမယ်ဒီလိုအကြောင်းတစ်ပါးပဲချုပ်တယ်နေမယ်အကျိုးတရားပေါ်နိုင်မှာမလားအကြောင်းမပြည်စုံအကျိုးပေါ်နိုင်တာလဲဓမ္မရာပဲနိယာမပဲထုံးစမ်းမယ်ဒါလေးတစ်မျိုးတို့လာပြီနော်သူတို့သဘောပေါက်ထားပါဒါမှမဟုတ်ခဲတော့
မျက်စိပွင့်နေကြတယ်ငါပြည့်တဲ့ငါပွင့်ကြည့်ပြငါမြင်တဲ့ချိန်ချင်းငါကြည့်တယ်လို့ကြည့်မှာပေါ့ကမလုံနဲ့ဟုတ်ပလားအလင်းကလည်းရှိအောင်မှာအဲကျဲတော့ခဲတဲ့မျက်စိဟိုမောင်အမောင်ထဲမှာမျက်စိပွင့်မှာမြင်မတဲ့လားဘာကင်းလို့တဲ့လေဟုတ်ပလားသို့တော့နေကင်းကြောင့်တော့ခဲခလုံးတိုက်ကြတယ်သူငါတိုက်ဖူးကြတာပဲကျုပ်ချိန်မတွေများကွဲလို့ဟုတ်ပလားသူချိန်တွေများဥလို့အဲ့ဒါဘာဖြစ်လို့တင်တယ်လဲနှလုံးသွင်းကင်းလို့ဘောတတိမထားလို့ဘောခဲတို့နားလည်းနေပဲတတိမထားလို့ဥဒ္ဒစာလို့ပြင်လို့ပြောတော့ဩနှလုံးသွင်းကင်းနေလို့သူတို့သဘောပေါက်ထားပါဟုတ်လားမျက်စိလည်းပွင့်သွားတယ်ဟိုသင်္ကုတ်ကျက်လည်းရှိနေတာပဲနေကင်းကြောင်တော်ကြီးပဲဟုတ်လားနှလုံးသွင်းကင်းတော့ခင်ဗျားတို့ဟုတ်ပါလားသင်္ကုတ်လည်းခလုတ်တက်ရတယ်သူတို့သဘောပေါက်ထားပါဒါဖြင့်အကျိုးတရားလေးပုံကိုရေးမှာအကြောင်းရင်းကလည်းတိုက်ဆိုင်အောင်မှာနော်အဲ့တော့အကူကြီးအကြောင်းကလည်းကျေးဇူးပြုမှာနော်ဒါဖြင့်အကြောင်းပြည့်စုံရင်အကျိုးတရားကပေါ်ပြီးသားပဲဖြစ်ရပြီးသားပဲအကြောင်းပြည့်စုံနေပါလေသားနမမင်းတန်နမမြင်းသေးတွေမပေါ်သေးသေးတို့ဘယ်လိုတကုရှင်တခြားမရှိတဲ့တကုရှင်တွေပဲတဲ့ဘုန်းတော်ဘုရားကိုယ်တော်မြတ်ကြီးတော်မတားလို့မရဘူးနိရပါဘူးဘုရားလည်းကြော်လွန်ရုပ်ထုံးတာမရှိပါဘူးနော်ဒီလိုသဘောပေါက်တာပါမျက်စိကတော့ခဲတဲ့မျက်နှာကြည့်သဘုံလေးတွေမှာတန်ဥကောင်းပမာဏလေးမျက်နှာကြည့်လေးဆိုတာအဲ့ဒါအကြည်ပတ္တရကမ္မဇာယုံဒီမြင်ရတဲ့မျက်စိကဒွါရယုံကဥပ္ပဇယုံဟိုအကြည်ပတ္တရကမ္မဇာအဲ့ဒါကမ္မဇာယုံဟုတ်ပါလားလူစီမှာမျက်စိမရှိဘူးလားသူကဘာယုံပဲကြံဥပ္ပဇယုံပဲကြံမှာဗောဒွါရယုံပဲကြံမှာဗောဘာချုပ်သွားပြီတဲ့လေအကြည်ပတ္တရကမ္မဇာယုံချုပ်သွားပြီဟုတ်လားဒါမှလူစီရှိမှာဘယ်လိုပဲအဲ့တော့အဆင်းအာရုံနဲ့ပြညာတယ်မြင်သိမပေါ်နိုင်တော့ဘူးအကြည်ပတ္တရကမ္မဇာယုံချုပ်သွားလို့သူလို့သဘောပေါက်ထားပါနောက်တစ်ခါသောတင်းစာပဋိစ္စတတ္တိသာဥပ္ပတိသောတာဝိညာဏနာနဲ့တန်းနဲ့တွေ့တော့ကြားစိခန္ဓာဖွဲ့ဝိညာဉ်နဲ့ခန္ဓာရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာနဲ့ဗရမတစ်ပြိုင်နဲ့အကြောင်းယုံတစ်ပါးယူပဲခန္ဓာအကျိုးကနာမခန္ဓာလေးပါကြားတိုင်းခန္ဓာပါတစ်ပါးနောက်တစ်ခါခန္ဓာမိုင်းပါတရားတဲ့ကြားသိပေါ်လို့ကြားသိပေါ်မှာသင်ခန္ဓာအရှိအမှန်သိတဲ့ဘာညာယာနေဘယ်ဒိဋ္ဌိနဲ့ဥသာကွယ်နေကွယ်မဲ့ကွယ်မိကုံးလေးတွေပြေအာယုံဒွါရာတိသောယုံတစ်ပါးအကြောင်းတဲ့သမဖြစ်သေးတယ်သည်ငါရီသူလည်းကြားတာကြားသိကလေးပေါ်သလားအာယုဒွါရာတိသောယုံတစ်ပါးအကြောင်းတဲ့သမဖြစ်သေးတယ်သည်ယောက်ျားမိန်းမတဲ့ကြားကြသလားကြားသိကလေးပေါ်သလားအာယုဒွါရာတိသောယုံတစ်ပါးအကြောင်းတဲ့သမဖြစ်သေးတယ်သည်ပုဂ္ဂိုလ်တ attva တဲ့ကြားသလားကြားသိကလေးပေါ်သလားပေါ်တဲ့ကြားသိလို့ခန္ဓာပွဲဘုညာနဲ့ခန္ဓာယုတ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာမှာဗရပါတစ်ပြိုင်နဲ့ဒီကြားတဲ့ခန္ဓာမိုင်းဘာတရားဒီကြားသိပေါ်လို့ကြားသိပေါ်မှာသင်ခန္ဓာအရှိအမှန်သိတဲ့ဘာညာယာနေဗေဒိဋ္ဌိနဲ့ဥသာကွယ်နေမိစ္ဆာဒိဋ္ဌိရဲ့တက္ကာဒိဋ္ဌိအတ္တဒိဋ္ဌိအတူတူပဲလို့အောင်မိတာမိစ္ဆာဒိဋ္ဌိနဲ့ဥသာကွယ်တော့အပေတကမပိလားတမာဒိဋ္ဌိညာဝါနမကိန်းတော့နိဗ္ဗာန်လည်းမရလားဒါဖရာမွေဒါတန်ត្រသို့မွေဒီလိုသဘောပေါက်တာပါတော့ကအကြောင်းမကသွားကြောင်းနော်ကြားသိတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်တရားပြမကဖန်လို့ဘွားပါလားအာယုံဒွါရာတိသောယုံတစ်ပါးအကြောင်းတိုက်ဆုံးမှဖြစ်သေးတာလားကြားသိတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်တကုရှင်တွေကဖန်လို့ဘွားပါလားအာယုံဒွါရာတိသောယုံတစ်ပါးအကြောင်းတိုက်ဆုံးမှဖြစ်သေးတာလားကြားသိတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်အလိုလိုပေါ်လာတာအာယုံဒွါရာတိသောယုံတစ်ပါးအကြောင်းတိုက်ဆုံးမှဖြစ်သေးတာလားကြားသိတဲ့ဝိညာဉ်နဲ့ခန္ဓာအကြောင်းမှမမြင်တော့ဘာဆင်နေပါလိမ့်ကိုယ်မှာဘာညာရနေပါလိမ့်ဝိသိကိစ္စဆိုတော့အကြောင်းတဲ့ဘက်ကအဘေတကမပိလားတမာတိတိညာညာတော့အကြောင်းတဲ့ဘက်ကနိဗ္ဗာန်လည်းမရလားဒါဖြင့်အကြောင်းတရားအကျိုးတရားခန္ဓာ၅ပါးယူယောက်ျားမိန်းမပုဂ္ဂိုလ်တ attva လုံးမြတ်ခမည်းကျုပ်တို့တွေသည်အကြောင်းမှာကလည်းအပေရောက်သားမရှိဘာဆင်နေလို့ဝိသိကိစ္စအကျိုးဘက်ကလည်းအပေရောက်သားမလို့ဘာပြုတ်နေလို့တွေ့အကြောင်းတရားအကျိုးတရားနားလေရခြင်းသည်ဒိဋ္ဌိလည်းပြုတ်သည်ဝိသိကိစ္စလည်းသင်အပေတကလည်းပိသည်နိဗ္ဗာန်တကလည်းပွင့်နေသည်သူတို့ဘောပေါက်ထားပါတို့သောတဲ့နားနဲ့အသားနဲ့တိုက်တယ်နဲ့ကြားသိတိပေါ်နေမှာလားလို့မေးကြည့်တော့မ
ပေါ်နေဘူးနော်ဒီကလေးဘုန်းကြီးအတန်လုံးခွမ်းနဲ့ဝင်ပြီးတော့ပြောနေမယ်ဆိုရင်ကြိုက်တဲ့လောက်ပြောခင်ဗျားတို့ကြားမှာမဟုတ်ဘူးဟုတ်ပြီလားခုတော့ကြားတယ်မှာအစိတာမရှိလို့အဲ့တော့အာဂါတလို့ခေါ်သည်လေဟာပြင်မဲ့ပြောကြပါစို့ဗျာဟုတ်ပြီလားအာဂါတလည်းဖြစ်ပါအောင်ပါဟုတ်ပြီလားတချို့ဘုန်းကြီးကပြောသွားတာနော်အဲ့တချို့ဘာပြောလိုက်မှမသိလိုက်ဘူးနော်ဘာဖြစ်လို့အဲ့လိုလွတ်သွားတာပါလဲနှလုံးသွင်းကင်းနေလို့ဘာကင်းနေလို့ဒါဖြင့်နားနဲ့အတန်တိုက်ဆိုင်မှုအကြောင်းရင်းတစ်ပါးဟုတ်ပလားအာကာသနဲ့နှလုံးသွင်းမကင်းရတာအကူကြီးကြောင်းတရားနှစ်ပါးဒီကြောင်းတရားတွေပါပြည့်စုံညီညွတ်နေမယ်စဉ်မြင့်တန်သမားကြားသိတွေမပေါ်သေးသေးလို့ဘယ်လိုတို့ကိုရှင်ကနှောက်ရက်ကမှတားစီလို့ရပါမလဲအကြောင်းပြည့်စုံရင်အကျိုးပေါ်ရတဲ့ဓမ္မရာပဲနေရမှာပဲထုံစမ်းမယ်ဟုတ်ပလားဒီကလေးအကြောင်းတစ်ပါးပါချုပ်တဲ့နေမယ်အကျိုးတရားပေါ်နိုင်မှာမလားအကြောင်းမပြည့်စုံရင်အကျိုးမပေါ်နိုင်တဲ့ဓမ္မရာပဲထုံစမ်းမယ်နေရမှာပဲဒီလိုသဘောပေါက်ထားပါသူကြတော့နားခလာအတွင်းထဲမှာအမွှေးညီနုနုလေးတွေပေါက်တဲ့နေရာမှာနားအကြည့်ပတ်တာကမ္မသာယုတ်ရှိလေရဲ့ဒီနားရတော့ဒွါရယုတ်ကြီးဘောဥဒ္ဒယုတ်ကြီးဘောဟုတ်ပါလားတန်ဌာနပညာကြီးပဲပြောကြပါလို့ပိုကြည့်ပတ်တာကမ္မသာယုတ်ကိုလည်းမချိုရင်မအောင်မဟုတ်ပါလားသူချိုရင်လည်းနားလေးသွားနဲ့ကြားမှာမဟုတ်ဘူးနော်အဲ့ဒီခေတ်တော့နေကြတွေပါလေပေါ်နေပြီပဲဒါပေမဲ့အကြောင်းရင်းတိုက်ဆိုင်မှုကဟုတ်လားနားနဲ့တန်နဲ့တိုက်ဆိုင်မှုအကြောင်းရင်းနှစ်ပါးအာကာသနဲ့နှလုံးသွင်းမကင်းတာအကူကြီးကြောင်းတရားနှစ်ပါးဒီကြောင်းတရားလေးပါပြည့်စုံညီညွတ်နေမယ်ဆိုရင်ကြားသိကပေါ်ရသမျက်ပဲအဲ့တော့ဓမ္မရာနိယာမထုံးသားလို့ခေါ်သည်သူတို့သဘောပေါက်ထားပါအဲ့ဒါဧဝံဓမ္မရာနိတွေအပြာပါရာနိတွေဆိုရှိသေးတယ်နော်အဲ့ဒါလေဘုန်းကြီးဒီဘက်မှာမပြောရတော့ဘူးနောက်တစ်ခါနာသွားကြအောင်လို့ကာနိသာပရိသဂန္ဒီသာဥပ္ပတိကာနဝိညာဏနှခေါင်းနဲ့နာနဲ့တို့တော့နာသိခန္ဓာပွဲဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာမှာပရမတ်တစ်ပြိုင်နဲ့အကြောင်းညုံတစ်ပါးကယူပဲခန္ဓာကျိုးအနာမခန္ဓာလေးပါနာနိုင်မွေတဲ့ခန္ဓာပဲနှစ်ပါးခန္ဓာမိုင်းပါတရားတဲ့နာသိပေါ်လို့နာသိပေါ်မှသိရင်ခန္ဓာအရှိအမှန်သိတဲ့ဘာညာရနေဘယ်ဒိဋ္ဌိနဲ့ဥသာကွယ်နေကွယ်မကွယ်မေကုန်တွေဖြစ်အာယုံဒွါရာတိသောယုံတစ်ပါးအကြောင်းတဲ့ဆုံးဖြစ်စီတဲ့သည်ငါရီသူရနာညာမှုကြလားနန်သိကလေးပေါ်သလားအာယုံဒွါရာတိသောယုံတစ်ပါးအကြောင်းတဲ့ဆုံးဖြစ်စီတဲ့သည်ယောက်ျားမိန်းမများနာညာမှုကြလားနန်သိကလေးပေါ်သလားအာယုံဒွါရာတိသောယုံတစ်ပါးအကြောင်းတဲ့ဆုံးဖြစ်စီတဲ့သည်ပုဂ္ဂိုလ်တ attva တဲ့နာညာမှုကြလားနန်သိကလေးပေါ်သလားပေါ်လာတဲ့နာမွေးစီလိုခန္ဓာပွဲဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားခန္ဓာမိုင်းပါတရားတွေ့နာသိပေါ်လို့နာသိပေါ်မှသိခန္ဓာအရှိအမှန်သိတဲ့ဘာညာညာနေဘယ်ဒိဋ္ဌိနဲ့ဥသာကွယ်နေမိစ္ဆာတိတော့ဥသာကွယ်တော့ဘယ်တကမပိလားသမာဓိဋ္ဌိညာညာတော့နိဗ္ဗာန်လည်းမရလားဒါဘုရားဘုရားသန္တရသို့မွေးဒါအကျိုးတဲ့ဘက်ကကျေးဇူးများနေဖို့အကြောင်းမကသွားကြောင်းသို့နာသိမွေးသေးတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်တရားပြမကဖန်ဆင်းလို့ဘွားသလားအာယုဒွါရာတိသောယုံနှစ်ပါးအကြောင်းတိုက်ဆိုင်မှပြည်သေးတာလားနာသိမွေးသေးတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်တကုရှင်တွေကဖန်ဆင်းလို့ပေါ်သလားအာယုဒွါရာတိသောယုံနှစ်ပါးအကြောင်းတိုက်ဆိုင်မှပြည်သေးတာလားနာသိမွေးသေးတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်အလိုလိုပေါ်လာသလားအာယုဒွါရာတိသောယုံနှစ်ပါးအကြောင်းတိုက်ဆိုင်မှပြည်သေးတာလားကဲနာသိမွေးသိကဝိညာဉ်နဲ့ခန္ဓာအကြောင်းမှမမြင်တော့ဘာသင်နေပါလိမ့်ကိုယ်မှာပါညာရနေပါလိမ့်ဝိသိကိစ္စဆိုတော့အကြောင်းတရားဘက်ကဘယ်တကမပိလားသမာဓိဋ္ဌိညာညာအကြောင်းတရားဘက်ကနိဗ္ဗာန်လည်းမရလားဒီပြအကြောင်းတရားအကျိုးတရားခန္ဓာ၅ပါးယောယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါသူတော်ဘာလုံးနဲ့ခမင်းကျုပ်တို့တွေသည်အကြောင်းဘက်ကလည်းအပဲရောက်သားမကြည့်ဘာသင်နေလို့အကျိုးဘက်ကလည်းအပဲရောက်သားမလို့ဘာပြုတ်နေလို့ဒီအကြောင်းတရားအကျိုးတရားနားလည်အားခြင်းသည်ဒိဋ္ဌိလည်းပြုတ်သည်ဝိသိကိစ္စသင်သည်အပေတကလည်းပိတ်သည်နိဗ္ဗာန်လည်းမလည်းပိုင်နေပြီဒီလိုသဘောပေါက်ထားပါသို့သောတဲ့ဟုတ်လားနှာခေါင်းနဲ့နားနဲ့တိုက်တယ်နဲ့တိုက်တယ်နဲ့နာသိမိုးစီပေါ်နေမှာလားလို့မေးကြည့်တော့ပေါ်နေသေးဘူးနော်အဲ့ဒါကြအကူကြီးเจ้าတွေကလေပန်းတဲ့လေညင်းဆောင်တဲ့လူတဲ့လူညင်းဆောင်တဲ့အဲ့လိုဥပမာတွေမရှိသေးဘူးလားပန်းတဲ့လေညင်းဆောင်တဲ့ဟုတ်ပါလားလေငိမ့်နဲ့အနတ္တမရတာဘူးနော်အနတ္တရရင်ဒီကဆောင်းလာပြီဒီလိုအောင်မိတာပါ
သို့သောနှလုံးသွင်းရတယ်မခင်မအောင်မနှလုံးသွင်းရတော့ကိုပါတာပဲနော်ဒါပြင်နှာခေါင်းနဲ့နှားနဲ့တိုက်ဆိုင်မှုကအကြောင်းရင်းနှစ်ပါးဟုတ်ပါလားအဲ့တော့လေးနဲ့နှလုံးသွင်းမခင်လားအကူကြီးကြောင်းတရားနှစ်ပါးဒီကြောင်းတရားလေးပါပြည့်စုံညီညွတ်နေမယ်ဆိုမင်းတဏ္ဍမှာနာသိမွေးသေးတွေမပေါ်သေးနဲ့လို့ဘယ်လိုတကုရှင်ကတောင့်ရကံွယ်တားစီလို့ရပါမယ်တယ်လေအကြောင်းပြည့်စုံရင်ကျိုးပေါ်ရတာဓမ္မရာဘာနိယမှာပဲထုံးစမ်းမယ်ဒီလိုအကြောင်းတစ်ပါးပဲချိုးတဲ့နေမယ်အကျိုးတရားပေါ်နိုင်မှာမလားအကြောင်းမပြည့်စုံလို့အကျိုးမပေါ်နိုင်တဲ့ဓမ္မရာဘာထုံးစမ်းမယ်နိယမှာပဲဒီလိုဆိုဘောပေါက်ထားပါဒါဖြင့်အကျိုးတရားတွေပေါ်ပေါ်ကြီးမှာအကြောင်းနဲ့တာသက်ဆိုင်ပြီးဘယ်တကုရှင်ဘယ်ထာဝရနဲ့မသက်ဆိုင်ဒီလိုရည်ပြဆုံးဖြတ်ချက်ချနိုင်ကြပါစေဟုတ်ပြီလားဒီလိုအကြောင်းတရားအကျိုးတရားဟိုတည်းမှာကနားလည်ခွင့်မရတဲ့ဘာသာကြပါလားမားတွေဟုတ်ပြီလားဒီကုရှင်ကဖန်သင်းတဲ့ဟုတ်ပြီလားမျက်လုံးကန့်နေတဲ့ဘောင်းင်းကကန့်နေမျက်လုံးကန့်နေတဲ့ပုဂ္ဂိုလ်ဘယ်လိုဒီကုရှင်ကမင်းပြင်းသေးသေးလို့လုပ်ပြီးလို့ရပါမယ်လေမရပါဘူးဟုတ်ပြီလားဝမ်းထဲကသွားနာမကြဖြစ်လာတဲ့ဟာကိုဝမ်းထဲကနားပင်လာတဲ့ပုဂ္ဂိုလ်မင်းကြားသေးသေးလို့ဘယ်လိုဒီကုရှင်ကဖန်သင်းပြီးလို့ရပါမယ်လေဘယ်လိုမှမရနိုင်ဘူးဟုတ်ပြီလားဒီမှာနှာခေါင်းခနဲ့တို့ဒီမှာပတ္တာရရောဒီပတ္တာရပြက်နေတဲ့ပုဂ္ဂိုလ်ကိုမင်းနာသိမိုးသေးတွေပေါ်သေးလို့ဘယ်လိုကြိုက်ကြနှံ့နေပေးနေနာသိမိုးသေးပေါ်နိုင်မှာမလားဒါပြင်ကတော့အကျိုးတရားပေါ်ပေါ်ကြီးမှာအကြောင်းတရားသက်ဆိုင်ပြီးဘယ်လိုတကုရှင်တွေမှာပပတ်တဲ့ဒီလိုသဘောပေါက်တာပါဒါဗုဒ္ဓဘာသာပြည့်တဲ့အရာပါဗုဒ္ဓဘာသာပြည့်တဲ့အရာပါတတ်ပြီးတဲ့ဉာဏ်နဲ့အစီနေတရားတွေဟုတ်ပြီလားအထေတရမရှိတဲ့နာမ်ခန္ဓာကိုသိတာကပူပြီးလာတတ်ပြီးတဲ့ဉာဏ်တွေကြီးကျယ်မှသိရတယ်နော်အဲ့တော့သာဥပမာပေးထားတဲ့ဟိုဂင်းကမြည်ရင်လည်းဟိုထားပါလို့ဗမာပြည်ပဲပြောကြပါစို့ဟုတ်ပြီလားဟိုချင်းင်းမြည်ရင်လည်းအေယာဝတီမြည်ရင်ခွဲကြလို့လွယ်သေးတယ်နော်ဟုတ်ပြီလားအဲ့တော့ဒီမှာနာမ်ခန္ဓာတွေတကူးချင်းပေါ်နေတာတွေကိုဘယ်လိုလုပ်ပြီးတယ်ကလားတပ်ပြီးတဲ့ဉာဏ်တော်မရပါတဲ့မြင်လို့ရမယ်လေဟုတ်လားဒီမှာစိတ်တဲ့စိတ်ကအဆက်ဆက်တွေအများကြီးရှိတယ်နော်ဟုတ်ပါလားတံပရိဆိုင်တွေဘာတွေရှိသေးတယ်နော်အဲ့ဒါတွေမပြောသေးပြောကြပါဘူးဒီမှာရိုးရိုးနာမခန္ဓာပေါ်ဖို့ကိုတပ်ပြီးတဲ့ဉာဏ်တော်မရဘယ်လိုလုပ်မြင်နိုင်မယ်လေအကောင့်ထဲမရှိတဲ့ဟာကိုဖះမမြင်နိုင်တာဖះရဲ့အံ့ဖွယ်တွေပေါ့ခင်ဗျားကြည့်လို့ဗုဒ္ဓဘာသာပြရတဲ့တန်ဖိုးတွေပေါ့ဟုတ်ပါလားနောက်တစ်ခါဒါနဲ့ပတ်သက်ကြုံလုံးလေးနည်းနည်းလေးပြောမယ်နော်ဟိုပြိဋိဘပြုတော်မူသွားရတဲ့ဂင်္ဂါသုံးမမြတ်ကလွန်တော်မူသောဘုရားတွေဘုရားတသူတသူလုံးကြိုတောင်းဝင်သွားကြတဲ့24ပြည်ကြီးဘုရားကုရိ60ဘုရားတွေအညီတော်တည်းဟုတ်လားဒီ30ဘုဝေဟောကတွေကပြညတ်နေတယ်ကွာအကုန်လုံးပြောက်ွယ်သွားတာနော်ချုပ်ွယ်သွားတာနော်ဟုတ်ပါလားအဲ့ဒါတွေကိုဘုရားကိုယ်တော်မြတ်ကြီးအကြောင်းထုတ်မှတ်တယ်လို့အကုန်သိတော်မူတာဟုတ်လားဘယ်ဘုရားကဘယ်နဲ့ကဘာမြောက်တော့မှဖွင့်တော်မူတာသူ့ရဲ့လက်ဝဲရဘယ်သူလက်ရတော့ရဘယ်သူသူ့ရဲ့ဟိုတောင်ညာသာမိပြကြဘယ်သူသတော်ကဘယ်သူခမဲတော်ကဘယ်သူခမဲတော်ကဘယ်သူဟုတ်ပါလားသူ့ရဲ့နေပြီးတော့ရဘယ်ညာဒုက္ခရသတိကဘယ်လောက်ကျင့်ရတယ်အဲ့တော့ဘာမှအစနာလက်စလက်နမကြံတော့တဲ့ရှေးဘုရားတွေကထုတ်ပတ်နေတယ်ကွာသိတော်မူတာအဟောတယ်ကြီးနော်ဟိုအခုတက်ရှိတဲ့ကြားတွေကိုတော့ပုပ္ပိနိဝါဒနှုတ်တွေဘိင်းချင်းနဲ့ပြန်ကြည့်လို့ဟုတ်ပလားအဲ့တော့အရင်ဘဝကဘာဖြစ်ကြလဲဟိုအရင်ဘဝဘာဖြစ်ဟိုအရင်ဘဝဘာဖြစ်ကြလဲဒါလက်ငုပ်ကရှိထားတော့လက်ငုပ်ကြိုက်ပြီးကြလားပိုင်မယ်နဲ့လိုက်နေတာကိုဟိုလက်ငုပ်မကြံတော့တဲ့ရွှေပွင့်တယ်မလို့ဘုရားတွေကျွတ်တောင်းဝင်သွားတဲ့တပည့်သားပြည်တွေအကုန်လုံးသိတော်မူတာမြတ်စွာဘုရားအဘောကြီးတွေနော်အဲ့တော့ဘုန်းတို့ခင်ဗျားတို့ဘုရားတပည့်သားပြည်ပြရတာဘလို့ဘုံမှကြီးမှလဲဆိုတာဒီလိုညံတော်ကြီးကျယ်မှာဘုရားတကူကြီးယုံနဲ့ဘုရားဖြစ်ကြတဲ့ဆိုရင်လက်ညှိုးလေးတစ်ချို့ထောင်တစ်ချောင်းထောင်ရင်မှနဲ့တက်ကြဝလောတောင်းလေးနဲ့ဗြမာတွေလက်ညှိုးလေးတစ်ချောင်းထောင်လိုက်ရင်နဲ့တက်ကြဝလော1000လေးနဲ့ဗြမာတွေလက်ညှိုးလေးတစ်ချောင်းထောင်လိုက်ရင်နဲ့တက်ကြဝလော3သိန်းလေးနဲ့ဗြမာတွေတကူတွေကြီးကျယ်လိုက်တာနော်ဘုရားဖြစ်ပါလားဆိုတော့အဝေးကြီးပုထုဇဉ်တွေအဲ့လိုတကူကြီးပဲမဲ့လေတကူဆိုတဲ့ခင်ဗျားတို့အနိစ္စမျိုးတွေပဲအနိစ္စမျိုးတွေပဲတကူကမချုပ်ဆုံးသေးဘူးခန္ဓာကချုပ်တယ်တကူကကြံမအောင်မလားအဲ့တော့တကူကြီးရဲ့ပြန်မကြီးတွေပဲလေသံဃာမသုံးတော့အပယ်လေးပါပြန်တတ်ကြဉာဏ်နာပဲသင်္ကန်းရခဲတို့ကိုဟိုကုရိအိမ်နဲ့ပို့တွေလောက်တွေဒီမှာတော့ရေလောင်းအိမ်သားတွေဆိုတော့ဟုတ်ပါလားခိမိအိမ်သားတွေကုရိတွေဆိုတာမမြင်ဘူးပြောကြပါဆိုဗျာရှင်းတော့ဆိုရင်ဟုတ်ပါလားကျွင်းအိမ်သားတွေဆိုရင်ပိုးလောက်တယ်အဲ့ဒါလည်းဗြမာလူရက်တွေတကူကြီးနဲ့ကြီးပြီးတော့ဟာတွေ
ဘာဖြစ်လို့ယနေ့ချိန်မှာခုဒီလည်းပို့တော့ရုံရုံညံ့ညံ့သွားအကျိုးပေးနေပုထုဇဉ်ကတိမလွန်မြောက်သေးလို့သံဃာမဆုံးသေးလို့ဟုတ်ကလားခမဲကျတို့လည်းယနေ့ချိန်ကမှသူတော်ကောင်းအရေးရောင်းနေထုံပြောင်းနေကြပါပြီသူတော်ကောင်းတရားပွဲတွေလာရပြီကလားသူတော်ကောင်းတရားတွေကိုတဝိုင်းနာကြပြီကလားကျိုးစားများအထုံနေကြပါပြီသို့သောလက်ရှိဘဝခန္ဓာဖြင့်ခမဲတို့တွေသည်သူတော်ကောင်းပတ်နေရအောင်မကြိုးစားနိုင်ပါပဲနဲ့ကိုကြည်တန်ကြီးကလေးသူမြင်ကောင်းသူမြင်ကောင်းကလေးကြည့်ပြီးလို့အာထုပ်ပြီးကလားပုထုဇဉ်ကတိတန်းနဲ့ဘဝနေကုန်ချုပ်သွားကြမယ်ဆိုရင်ဒီခုသို့အကျိုးအားကြောင့်ဟိုလူတော့ပြန်ဖြစ်ခြင်းဖြစ်မှာပါပဲသို့သောဘယ်လိုသာနာမျိုးနဲ့ကြုံမအောင်မှာဘယ်လိုဆရာကဥပ္ပန္နေတရားမျိုးနဲ့ဆုံစည်းပါအောင်မှာလူတော့ပြန်ဖြစ်ပါသို့သောခဲအဖေမအမေမပိတ်တယ်လို့ဘာသာမပိတ်တယ်သွားမယ်ဆိုရင်ကိုယုံနေခြင်းနဲ့နေကြတော့မှာဟုတ်ပါလားနောက်ဘုရားမမျောနဲ့နောက်ဘုရားမမျောနဲ့ဒီဘုရားအဆုံးမနဲ့နောက်ဘုရားအဆုံးမကတထထတသားတယ်နောက်ဘုရားမိတ္တရဘုရားကဒါတွေဆုံးမမှာပဲအခုမြတ်စွာဘုရားလည်းဒါတွေအမွေထားခဲ့တာပဲသူသက်ရှိတော့လည်းဒါတွေဆုံးမတာပဲဘာညာရောက်ဆုံးလားဒီသမာဓိညာရောက်ဆုံးမတာပဲဒီသမာဓိညာလေးအပိုင်ပေးပြီးတော့ဆုံးမခြင်းလို့သူကိုယ်တိုင်နဲ့ပိုင်အောင်ကြိုးစားတယ်သူများတွေဟုတ်ပြီလားချိမြင့်နိုင်အောင်လို့ဒီတည်ကဘာလို့သူမတူတဲ့ပါရမီတွေဖြည့်ဆည်းဖို့ကြရသည်သူကြီးငါပါမလို့သူမတော့သူကြီးကြရသည်ဒီညာလေးချိမြင့်ခြင်းလို့သူကိုယ်တိုင်နဲ့ပိုင်အောင်ကြိုးစားပြီးသူများကိုလည်းချိမြင့်ခြင်းလို့ဒီယုတ်ဓမ္မတရားဒီအဆိုးဝါးတရားကိုဥသာကွဲစေခြင်းလို့ဒါလို့သဘောပေါက်ထားပါဒီအဆိုးဝါးတွေနဲ့ဥသာမကွဲနဲ့အပေဒီပါနဲ့ဒေကံရှင်ကပြောထုံသားမကြီးဟုတ်ပလားဒီညာတို့ညာနဲ့ပိုင်အောင်မကြိုးစားနိုင်မယ်လေဥနာသေးလို့ရနေဘွားတော့ရောက်ရထုံသားမကြီးဒါလို့သဘောပေါက်ထားပါရှင်းအောင်ရှင်းကြလားပြောကြအောင်နော်ဒါနဲ့ခန္ဓာမသုံးမဖြစ်သွားမယ်နောက်တကစီဝင်စားပြိဿရသေသာဥပ္ပဇိတိဝါဝိညာဏလျာနဲ့စားတဲ့နဲ့တွေ့တော့စားသိခန္ဓာပွဲအင်းနဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာမှာပရပါတပြိုင်နဲ့ကြောက်ညုံတစ်ပါးယူပဲခန္ဓာကျိုးကနာမခန္ဓာလေးပါစားတဲ့တောက်တဲ့ခန္ဓာပါတစ်ပါးနဲ့စားတဲ့တောက်တဲ့မြတ်ခါတော့ခန္ဓာ၅ပါးလေးပေါ်နေတစ်ပါးစားတဲ့ခန္ဓာ၅ပါးလေးပေါ်နေတစ်ပါးစားတဲ့ခန္ဓာ၅ပါးလေးပါလားအဲ့လိုလေးနှလုံးသွင်းစားနေတယ်ဒိဋ္ဌိကလည်းပြုတ်နေသည်ဟုတ်လားလျာနဲ့စားတဲ့တို့လို့စားသည်ပေါ်နေပါလားအကြောင်းမမြင်ဝိသိကိစ္စလည်းသင်နေပြီအပယ်လေးပါတော့သေကချင်းကအပယ်လေးပါပေးတော့အတော်သိနေရပါပြီဟုတ်လားစားသိဝါသိလေးပဇတ်တဲ့ကမြို့ချတဲ့ကသူရှိပါမလားမရှိတော့ဘူးချုပ်သွားပြီဘောအနိစ္စရောက်သွားပြီဘောနောက်တော့စားကြိုင်ပဇတ်တဲ့စားပြန်ပြီစားသိကလေးတွေပေါ်ပြန်ပြီမြို့ချတဲ့ကြောင့်သူမရှိပြန်ဘူးပဇတ်နောက်တော့ပဇတ်တဲ့ထည့်ပြန်ပြီစားပြန်ပြီစားသိကလေးပေါ်ပြန်ပြီမြို့ချတဲ့ကြောင့်သူမရှိပြန်ဘူးဒီဘက်ကတော့ဖြည်းဖြည်းလေးမြို့ချလိုက်ကျွန်တော်အော်ပြက်နေပါလားပြက်နေပါလားစားရင်လည်းဝိပဿနာဖြစ်နေပြီခမင်းဘုရားနိဗ္ဗာန်သွားနေပြီသူတို့သဘောပေါက်ထားပါအဲ့လိုနည်းနဲ့စားဖို့ကစားခဲ့ကြပါသလားဒီဘယ်နဲ့လို့စားမှာဝါဘယ်နဲ့လို့ထမင်းဘယ်နဲ့လို့စားမှာဝါတယ်လေကြောစားတတိကင်းနေရတယ်နော်ရေဘူးပဲအလုပ်30လောက်အနည်းဆုံးစားရတယ်အဲ့ဒါမှဘိုက်ဝတာဘိုက်ပြည့်တာဟုတ်ကလားအစားကြီးရဲ့အလုပ်လေးတဲ့အစားနဲရင်အလုပ်30ဟုတ်ကလား30တဲ့လို့နှလုံးကတော့ဓာတ်ပုံမှန်ပေါ့အဲ့ဒီမှာခင်ဗျားတို့မျိုးချလိုက်တဲ့ချက်တဲ့မျိုးချလိုက်ဟောစားစိတ်လေးမရှိတော့ပါလားပြတ်သွားပါလားဟုတ်ကလားဓမင်းလို့ပေါင်း30တယ်ခင်ဗျားတို့ဖြစ်ပေါင်း30မက်ကင်5ပါးပေါင်းအကျဉ်း30လောက်ရရင်မနှဲဘူးနော်မက်ကင်5ပါးလေးကျင်ဝမ်းနဲ့ကိန်းအောင်ကျူးစာနိုင်ငံများဘုရားကိုယ်တော်မြတ်ကြီးအသက်တရားရှည်ရတဲ့မြတ်သွားပြီသူတို့ချီးကျူးသေးတာပဲထိမင်းလို့30လောက်စားလို့စားသိပါလို့30လောက်ယူချတဲ့တကပြက်သွားပါလားပြက်သွားလို့ခင်ဗျားတို့ချူပွားလိုက်နေမယ်ဆိုရင်ပြည့်နေတဲ့အချိန်ပေါင်း30လောက်ရမယ်ဆိုရင်ဘုရားကိုယ်တော်ချီးကျူးတာကအကျဉ်း30လောက်ခံရပြီမှာပေါ့အဲ့လိုဒီနေ့မြတ်စားကြကြပါသလားစားကောင်းတယ်မှာနှင်းပြသိလိုက်ကြသလေလားဘာသာကြီးနေလို့ရအောင်များစားကြတာမသိဘူးနော်အဲ့ဒီကားလေးကြားဘူးလားအစားကြီးတော့ဘာသာတဲ့လေကြောင်းကနေပြီးတော့အစားကတစ်ဆိုလောင်စားတော့သူကလည်းသဘောတည်းနေကြလားဘာသာကြီးဟာအဲ့ဒီတော့ကြီးရလာနှိုက်စားတာပေါ့ဟုတ်ဗလားခဲဘာသာတဲ့ကြီးနေလို့ရအောင်စားကြတာတယ်လား
Sare Sare Kana Banaba Kana Main Badia Sari Bolu Sari Bomani Kana Ashi Mandi Banyani Very in Udagwani Gwemegwe Megoni Ayun Dwara Yunava Jadama Bidadi Mari Buddha Savra Sari Nibodra Ayun Dwara Yunava Achamda Dama Bidadi Jaja Maimada Saja Tawjala Sadi Gripodala Ayun Dwara Yunava Jadama Bidadi Pogo Tadawara Saja Tawjala Sadi Gripodala Poda Sadi Go Kana Pue Punyana Kana Main Badia Sadi Bolu Sadi Bomani Kana Ashi Mandi Banyani Bedina Udagwani Metadina Udagora Belega Babela Tomadina one Magino Nevanama Miala Da Julia Bega Jidumia Nebo Ajamaga Bajango Sadi when Kana Lady the Yajamaga Panel of Bagala Ayun Dwara Dido Junava Chowda Mapidala Sadi when Kana Lady the Gushi Nega Panel of Bagala Ayun Dwara Dido Junava Chowda Mapidala Sadi when Kana Lulu Bola Ayun Dwara Dido Junava Chowda Mapidala Sadi when Kana a Jamamina Batin Nivali Kumabanya Nivali We think that in a John Devaga Bedega Mabila Tamadi Nyana, Neva, John Devaga Neva Mamiala. The John Dia Julia Kanava, you, Jojamima Pogo that were lonely coming to the a John Bagala Beya Damaji Batin Nelo Jubaga Beliva Yamelo Babio Nelo The John Dia Julia Nadia Jendi, they let you with the Martin Yanya, Levana Malayadi. Anda Buddhism, Nepal, Lumia, Kalana Buddhism, Secontella Nevavi, Tula Bodavan, Igamuja, Tuna Nevavi, through the Wapatava, Tula Bodavan, David, Pito, Nepiana, Madonam, no? Dinia, Chinga, Nene Lavi. To all it, Clearness Southern, a Titan, and Saturday was the Bonamara, Lumejiro. Bonam Tuja, Gujaman, Nabala, no? To your Tanduay. I without Nabaga, the Charlie will see Jala, Tanduay. Hola, Era Ziwa Pazara, Kamada, Yogado, Leia, Lema, Jaya, Lego, Chata, Tanali, Aidanali, Tiraniada, Leia, Ajibadara, Kamada, Omitaba, Hola, Shaya Lema, Jaya Glue, Chata, Bonzanali, no? Era Leia, Ajibadara, Ziwa, Ajibadara, Omitaba. Ero, Ibadara, Michu Mauma, Obla, Ero Sada Bill, I own the cool, Taisana Bauma. No, Tanduila, Suzu, Shibauma, Serisha, Sadi Baboluma people, no? No, Naluma, Makimauma, Sai one, Naluma Gillo, Shakai Jada, Makai Bujabula. The Anakai Midabo, I don't know, Naluma, the Anakatia, the Disra, Buddha Michu, Luni Dave, Nambalo, Camel, Nalumbi, Kalodaya, Yanave, Hobula, Signs of the Dima, oh, the signs of the Nalum, Shakai, Yanave, David Garo, the Dia, Amadan, Omidaba, Damu, Piago, but anyone you got him. Now, a nicho, a Somaro, the Bidicadomo, Hello, Demacarawan, she's on a nicho Somara, Abamadina, Tambarita. Obla, Kuroga, Mamilo, Mapoma, the deal that the Lacana, Juda to Yajaba, the Dilija Tami got another, at a Soma gun in there, but it's not you got a no? Edo, Tandui, let's do the Chibama, Naluma, and Makima. Obla, Dabe, Lia Ajibagarane, Father, Mr. Rathan, Titan, a Jown Naba. Tandui, Suzu Galine, Naluma Magina, Jown Naba. A Jown Naba, a good Jaman Naba, he Jown the Levapido, you never do in. Midnight Nama, Sadi, Wadi, Mabozi, Ziridu, Bedu Gushina, now yet. Kangwa Tazido Pianema Medele. A John Bidu and Jubora, Tamara, Niama, Toname, the good John Baba Chudem, Julia Bonamala. A John Mabido, Juma Bonana, Tamara, Toname, Niamabe.
တွေ့ကျိုးတရားလေးပေါ်ပေါ်ရေးမှာအကြောင်းနဲ့တာသက်ဆိုင်ပြီးဘယ်တကိုရင်ပဲထာဝရနမပတ်သက်မသက်ဆိုင်ဒီလိုသဘောပေါက်ထားပါဟုတ်ပါလားအဲ့လိုညာကနည်းနည်းလေးဖြန့်ပြန်ကုန်းကုန်မလို့ပါခက်လို့ဟိုစဉ်းစားတတ်ရတယ်နော်အဲ့ဒါဘုန်းကြီးကလူရင်းတို့ရှိမှဟောနေမှာဟုတ်အဲ့အကြောင်းပြီးတော့မှအကျိုးပေါ်နေတာအကြောင်းမပြီးတော့အကျိုးမပေါ်နိုင်ဘူးဆိုတာအထာပတကုရှင်ညာမဟုတ်ပါဘူးလားဘယ်သူမှဖန်ဆင်းလို့မရပါဘူးလားအကြောင်းပြီးတော့မို့လိုတာပါလားဒီလိုသဘောပေါက်မှာဟုတ်ဘူးလားဒါဘို့အကြောင်းတရားအကျိုးတရားနားလည်ပါမှဗုဒ္ဓဘာသာအစစ်ဒီတရားတွေနားလည်ဘာသာမှားပြီးမသိတော့ဘူးဟုတ်ပါလားဒါဘုံမယုတ်ဗလားဗုဒ္ဓဘာသာနဲ့ဖြစ်နေုံများနေတော့ယနေ့ဗုဒ္ဓဘာသာနဲ့ပြင်ကဘာသာပြောင်းသွားတယ်နော်ယခုလားဗုဒ္ဓဘာသာနောက်လားဘာသာပြောင်းသွားနိုင်သည်ဒီနေ့ဗုဒ္ဓဘာသာနောက်နေ့ဘာသာပြောင်းသွားနိုင်သည်တန်ရောစဉ်ကြောင့်မို့တော်၎င်းဟုတ်ပါလားငွေကြီးကြောင့်မို့တော်၎င်းပြောင်းနိုင်တာပဲဟုတ်ပါလားဒါမှမျိုးသောဥပဒေတွေဗမာမတွေဘာသာကြားနေယူမနေကြလို့ဟုတ်လားမျိုးသောဥပဒေတွေပေါ်လာတာပဲနော်အဲ့တော့ဘာသာပြောင်းနိုင်တာပဲဒီဘောမှာမပြောင်းနိုင်ဘူးပြောကြပါဦးလို့ဒုတိယဘောခရက်ဒုဖြစ်သူကပြန်ရတဲ့ထောင်းတော့အဖေမမေပါပဲသိရင်ဘာသာမှားကြအောင်မှတော့သာသမီတွေမိဘယူတဲ့ဘာသာကိုကြော်လွန်မိရကလားဖက်မြောက်မယူနိုင်တဲ့ပဲမယူနိုင်မဲ့ကိုခင်ဗျားတို့စဉ်းစားကြည့်တာဘုရားတို့နဲ့တရွာတဲ့အင်းသားကြီးမဲ့ပြောကြပါလို့မဟာဗောဓိမြတ်ဆရာတော်ကြီးကယနေ့ချိန်ကမှရဟန္တာလောက်နာမည်ကြီးနေပြီနော်အဲ့တော့ဟုတ်လောက်ခါလည်းရှိနေပြီနော်အဲ့တော့သူ့ရဲ့ရောက်ဖအကြီးသူ့ရဲ့ကြီးတယ်အဲ့သူ့ရောက်ဖအကြီးကခရိယံတရားဟောဆရာကြည်တန်းဘုန်းတော်ငယ်တော့ဘုန်းတော်ကျောင်းသားပိတိဝေးမဟာဗောဓိမြတ်ဆရာတော်ကျောင်းသားအလတ်အဲ့သူ့ရောက်ဖတို့ကကျောင်းသားကြီးဆရာတော်ကျောင်းနယ်ဆရာတွေအချစ်တော်သူ့ကိုအခြေဆုံးမယ်သူ့ကိုအလိုလိုက်ဆုံးမယ်သူ့ကိုမျက်နှာသာပေးတော့မယ်အပေးဆုံးမယ်ဒါမဲ့ဘာသာချဘာသာမှားပြီးတရားဟောဆရာတင်နေလေသည်ဖြစ်ုံနဲ့မကသူ့ကိုအခြေဆုံးဆရာတော်ကြီးဘိုးဘင်းလင်းပြန်ပြီးပြင်မနေသည်ကြောက်ဆရာကြီးပဲဒါမို့အယူမှန်တခုလက်ခံကျင့်သုံးတယ်မို့ဆိုတာတာမန်ဉာဏ်ပါရမီလေးနဲ့မဖြစ်နိုင်ဘူးလို့အောင်မိထားပါဒါလို့ဆိုပေါ်ပေါက်ထားပါဒါမို့ပဋိသင်္ခါတရားနားလေးတဲ့အကျိုးကျေးဇူးသည်နံပါတ်3အင်္ဂါဟုတ်ပါလားနိဗ္ဗာန်ရောက်တဲ့တောင်ပဋိသင်္ခါတရားနားလည်တဲ့ပုဂ္ဂိုလ်များဘယ်တော့မှဘာသာမှားပြီးမသိနိုင်ပြီဒီလိုယုံကြည်ထားလိုက်ပါရှင်ဟောရှင်ကြလားကဲအချိန်ကပြီးသွားပြီညနေပိုင်းတရားတော်ကြပါအောင်လို့